ဒီနေ့သာသနာတော်နှစ်2566ခုနှစ်ကောဇာတက္ကရာ1384ခုနှစ်တဘူရဲလပြည့်ကျော်17ရက်နေ့ခရစ်နှစ် 2023 ခုနှစ်ဖေဖော်ဝါရီလနှစ်လပိုင်းဒီနေ့15ရက်ဗုဒ္ဓဦးနေ့ညရန်ကုန်တိုင်းဒေသကြီးလက်ကုံမြို့နယ်မြန်လန်း9မိုင်6ဘာလုံးမှာရှိတဲ့ရဏအောင်မြေကျောင်းတိုက်တွင်မှာဒီနေ့ညဓမ္မဒါနတရားအလူမတ္တဒါနမြေနိဗ္ဗာန်လူဖြစ်တရားစကားသည်လည်းငယ်ဟောကြားတတ်ကြရအောင်ဒီနေ့ညဦးဇင်းတို့ဗာမြန်ပြောပြခြင်းလည်းအစဉ်ဓမ္မပရပါဠိတော်စိတ်တဝတ်မှလာတဲ့အညတရဥက္ကံတိကဘိက္ခုဝတ္ထုဆိုတာရှိတယ်အဲ့ဒီဝတ္ထုကိုတန်းစားဆင်ပြီးတော့ဒါလေးတစ်ခုပဲဆုံးရှုံးစေခြင်းလေဒီလိုတရားကောင်းစီပြီးပြီးတော့တရားဟောကြားနိုင်ကြရအောင်ဒါလေးတစ်ခုပဲဆောင်းလျှောက်စီခြင်းလေဘာတရားလဲလဲဒါလေးတစ်ခုပဲဆောင်းလျှောက်စီခြင်းပါလေအဲ့ဒီတရားမဟောကြားမနာကြသည်ဒီတရားပိုင်ရှင်ဖြစ်တဲ့မြတ်စွာဘုရားရှင်ရဲ့အတူနန္ဒောတဏ္ဍာကဘာရှိခိုးကြရအောင်ဆိုဗုဒ္ဓကုံတော်ဘုရားကုံတော်မင်္ဂမြို့ဥဇောမြတ်မြို့ရှိခိုးပါ၏ဗျာဓမ္မကုံတော်မင်္ဂမြို့ဥဇောမြတ်တို့ရှိခိုးပါ၏ဗျာသံဃာကုံတော်မင်္ဂမြို့ဥဇောမြတ်တို့ရှိခိုးပါ၏ဗျာမိဘကုံတော်မင်္ဂမြို့ကုသောမြတ်တို့ရှိခိုးပါ၏ဗျာဆရာကုံတော်မင်္ဂမြို့ကုသောမြတ်တို့ရှိခိုးပါ၏ဗျာသာဓုတရားတည်ကြပါれမြတ်တရားဓမ္မပေါင်းသူတော်ကောင်းတို့သာဓုနှလုံးပြောကြောင်းသူတော်ကောင်းအပေါင်းတို့ဒုံမီတရားချစ်ခင်စိတ်ကောင်းဝิญညာပါれဆိုရဲတင်တော်စဉ်ပြိဋ္ဌာအပေါင်းတို့သည်တင်ဇလန္တကုဏံဘုရားကုံတရားကုံသံဃာကုံနေမိကုံဖကုံဆရာတခင်ကျေးဇူးရှင်တို့ဤကျေးဇူးတော်အစုံကုံတော်အနန္တတွင်ကုံဩဒတာနိစေနေတိုင်းညစညတိုင်းအိတော်လေတာလူရင်တာလေရှုသေးစွာရှိခိုးလိုက်ကြကုန်ရာတတိအာလုံးမိမိနဲ့တင်တော်တဲ့မြတ်တာတဲ့ချမ်းသာတဲ့အစဉ်ပြေတဲ့ရဘုံနဲ့တိုင်းပြီးတော့တရားနာကြရအောင်တရားကောင်းစီပါလေနဲ့ဒါလေးတစ်ခုပဲဆောင်းလျှောက်စီခြင်းလေဓမ္မပရပါဠိတော်စိတ္တဝေခန္ဓာနံပါတ်36ပါသူတုတ်တတံသူနိဘုနယတ္ထကာမနိပါတိနံစိတ္တရခိတမိဒာဝီစိတ္တံဂုတ်တံဒုက္ခဝဟံသူတို့တတံသူနိဗ္ဗာန်ယတ္ထကာမနိပါတိနံစိတ္တံရခိတမိဒာဝိစိတ္တံဂုတ်တံဒုက္ခဝဟံဘေကဝေပရိဒတ်ဒီဝါချက်သားတို့ချက်သမီးတို့သာရောတရားနာနေကြပါရဲ့များတက္ကမပေါင်းပရောကောင်းတို့သူတို့တတံအလုံးမြင်နိုင်ခဲ့ထသောအလုံးမြင်နိုင်ခဲ့တယ်သူနိဗ္ဗာန်အလုံးသိမ့်မွေ့စွာသောအလုံးသိမ့်မွေ့တယ်ယတ္ထကာမနိပါတိနံအမှန်မရှိအလိုရှိရာကာမဂုဏ်အာယုန်တွင်နဲ့ရောက်နေလေရှိသောအမှန်မရှိတဲ့ကာမဂုဏ်အာယုန်တွင်မာကြီးပဲရောက်ရောက်နေလေရှိတယ်စိတ်တံစိတ်ကိုမေတ္တာဝီပညာရှိတိရက္ခိတဆောင်းလျှောက်ရာ၏စိတ်တံဂုတ်တံဒုက္ခဝဟံကုတ်တံလုံးကြုံစွာဆောင်းလျှောက်ထားသောစိတ်တံစိတ်ဒီဒုက္ခဝံချမ်းသာကိုဆောင်၏
ဝါလောကီချမ်းသာလောကုတ္တရာချမ်းသာမေချမ်းသာဘုရားချမ်းသာနိဗ္ဗာန်ချမ်းသာကိုဆောင်တတ်ပါပြီဒီလိုဟောတယ်နော်ဒီတရားကာရလေးရဟန်းတော်တစ်ပါးကိုမြတ်စွာဘုရားရည်ရွယ်ပြီးတော့ဟောတယ်ဒေသနာပရိယောတာနီတဲ့အဲ့ဒီတရားဒေသနာရဲ့အဆုံးပိုင်းသောဘိက္ခုဘုရားရှင်ရည်ရွယ်ပြီးတော့ဟောတဲ့ယဟန်ဒီသောတပ္ပတ္တိဖလံသောတပ္ပတ္တိဘုသောပါပုနိရောက်တယ်ဒီတရားကာရလေးနာပြီးတော့အဲ့ဒီတရားနာတဲ့ယဟန်တော်သောတပ္ပတ္တိဖြစ်တယ်လို့ဒီလိုဆိုတယ်တရားနာတဲ့ယဟန်တော်ဘာဖြစ်တယ်လဲအင်းကြီးပြီဘုဟုသောတပ္ပတ္တိသောတပ္ပန္နတယောအဟိတုံတဲ့အခြားသောများစွာသောပုဂ္ဂိုလ်တွေကလည်းသောတပ္ပန်ကြည်ကြတယ်တဲ့ဒေသနာမဟာဇနတ္တတ္ထိကအဟောတိဒီတရားဒေသနာလူဒီအတွက်အများကြီးကျိုးရှိတဲ့တရားတော်ဖြစ်တယ်လို့ဒီလိုဆိုရနော်ဒါလေးဖတ်ပြီးတော့ပြန်ရအောင်ဩဒီတရားကရလေးကတူချင်းထိလိုရင်းမိအနေနဲ့နားထောင်တဲ့သူအဖို့ဒါလေးကိုဖတ်တဲ့သူအဖို့ကျိုးရှိတာပဲဆိုပြီးတော့ဒါလေးဒီနေ့ညဟောပြတာနော်တရားကောင်းကြီးကတော့ဒါလေးတစ်ခုပဲဆောင်းလျှောက်စေခြင်းတယ်တို့ကျောင်းအထုတ်တဲ့ဇာတ်ထဲမှာလည်းပါတယ်ကာရဏဘ36မှာရှိတယ်နော်သူတို့တတသူနိဂုဏယတကာမနိပါတိနစိတ်တရခိထမိတဝိစိတ်တဂုတ်တဒုက္ခဝဟသူတို့တတအလုံးမြင်နိုင်ကြရဲ့တို့ရဲ့စိတ်ကမြင်နိုင်ကြရဲ့နော်သူကြည့်တော့ဘာလို့လို့လဲအထက်စိတ်ထဲဘာဖြစ်နေလဲမသိဘူးနော်ကောက်ကျစ်နေသလားဖြူစင်နေသလားနော်လိမ္မာသလားမလိမ္မာသလားမသိတာဘူးနော်တချို့အပြင်မှာတော့ကောင်းတယ်လို့လည်းအတွင်းမှာလည်းမကောင်းတဲ့ရှိတယ်နော်။ဟောအပြင်ကြီးတော့ဆူဆူကြီးလို့လည်းအတွင်းမှာကောင်းနေတာမျိုးလည်းရှိတတ်တယ်နော်။သူတုတ်တဏအလွန်မြင်နိုင်ကြီးတယ်သူရဲ့စိတ်က။နောက်သူနိဗ္ဗာန်အလွန်သိမ့်မွေ့တယ်စိတ်ကအလွန်သိမ့်မွေ့တာ။ယတ္ထကာမနိဗ္ဗာန်တိဏအမတ်မရှိအလိုရှိရာကောင်းမကုံအာယုန်တွေနဲ့ကြာရောက်နေသည့်ရှိတော်။သူရဲ့စိတ်တရားကောင်းမကုံအာယုန်တွေမှာတည်ပြီးတော့ရောက်တယ်ရူပယုံနဲ့အစဉ်မျိုးစုံရူပယုံရူပယုံစီရောက်တယ်အနံမျိုးစုံခန္ဓာယုံခန္ဓာအနံနဲ့ပတ်သက်ပြီးတော့ရောက်တယ်ရတ္တမျိုးစုံရတ္တယုံရတ္တရီစီရောက်တယ်အတွေ့အထိမျိုးစုံဖုဒ္ဓဘာယုံအတွေ့အထိရီစီရောက်တယ်စိတ်ကူးတဲ့ဓမ္မယုံဒါရီစီတို့တွေအတေးရောက်တယ်အမှတ်မရှိတဲ့အလိုရှိတဲ့ကာမဂုဏ်အာယုန်တွေမှာရောက်နေနေရှိတယ်တဲ့တို့တွေရဲ့စိတ်အဲ့ဒီစိတ်တန်စိတ်ကိုမေတ္တာဝီပညာရှိကြတော်ကောင်းပြီးရခေတဆောင်းလျှောက်ရ၏ဒီစိတ်ကိုဆောင်းလျှောက်တယ်ကိုယ့်ရဲ့စိတ်ကိုမလိမ္မာလိမ္မာယဉ်ကျေးယဉ်ကျေးအောင်မသိမွေ့သိမွေ့အောင်ဆောင်းလျှောက်တယ်ဆိုရင်တဲ့စိတ်တန်ဂုတ်တန်ဒုက္ခဝဂုတ်တန်လုံးချုံစွာထိတ်သိဆောင်းလျှောက်ထားသောစိတ်တန်စိတ်ဤဒုက္ခဝဟံလောကီချမ်းသာလောကုတ္တရာချမ်းသာကိုဆောင်းနေတဲ့ချမ်းသာတယ်တဲ့မဖို့နိဗ္ဗာန်ချမ်းသာတန်ရောင်ရတယ်လို့ဒီလိုဆိုတယ်နော်ဒါဒီတရားကာရလေးကိုအဓိပ္ပာယ်ပြောပြတာပေါ့ဒီတရားကာရလေးဟောပြပုံလေးသူ့ရဲ့ဇလံထုတ်ပတိလေးကိုဦးဇင်းတို့ပြောပြမယ်နော်တော်တော်များများတော့ချို့လဲကြားဖို့ရတာပေါ့ဒီမကြားဖို့သိတဲ့သူဖို့လဲကြားဖို့ပြီးသားသူအတွက်လဲယဟန်ဒီအတွက်သစ္စာဘုရားရှင်သင်္ကလောဝါဒတုံးမှာဟောထားတာနာဘူးထပ်ပန်နတ်ထတင်ညာဆိုတာရှိတယ်မကောင်းပြတာကောင်းရန်ညွန်လက်အပင်ဟောကြည့်နာဘူးထပ်မှန်နတ်ထန်တင်ရာမေတ္တာလေးပြုယဟန်မှု6ခုလုံးပြချာဆရာလေးတွေလည်းဒီတိုင်းပေါ့တရားတွေကမနာဘူးသေးတဲ့တရားဆိုလို့ရှိရင်နာဘူးအောင်ပြောပြမယ်နာဘူးပြီးသားတရားလည်းထပ်ပြီးတော့ပြောရအောင်နာဘူးထပ်မှန်နတ်ထန်တင်ရာနတ်ချမ်းသာနိဗ္ဗာန်ချမ်းသာလူချမ်းသာဒီချမ်းသာတွေရအောင်လည်းမြင့်တင်ပေးရမေတ္တာလေးပြုယဟန်မှု6ခုလုံးသိချာမေတ္တာနဲ့ဆက်ဆံကာယကံမေတ္တာဝစီကံမေတ္တာဒီလိုမေတ္တာစိတ်ထားရဲမနောကံမေတ္တာမကောင်းမေတ္တာကောင်းရညွန်လက်မကောင်းတာကိုတားပြရတယ်ကောင်းတာကိုညွန်ပြရတယ်အတိဟောကျူတရားအတိတေနဲ့ဟောပြရတယ်နာဘူးထပ်မှန်ဟောပြီးသားတရားနေလည်းထပ်မှန်ပြီးတော့ထပ်ပြီးတော့ဟောပြရတယ်နတ်ထံတရားသူချမ်းသာတဲ့ချမ်းသာနိဗ္ဗာန်ချမ်းသာတန်အောင်လည်းမြင့်တင်ပြရတယ်။မေတ္တာလေးပြုယဟန်မှု6ခုလုံးနေချာယဟန်ဒီချင်ရမယ်ဖြစ်။ခေတ္တတော့ဒီမှာဒီတရားကာရလေးဟောပြပုံလေးတို့တဝဗရအထကရာပရမအုပ်သံမြတ်တရား89မှာဘယ်လိုရေးထားလဲဆိုရင်သ
Tutu tatanti iman dhamma dhidhanam tatan tawutiyan viyaranto inyantara ogandika. Ogandita bhikkhu arava, ogandita bhikkhu arava kacchiti. Tutu tatanti iman dhamma dhidhanam tutu tatan sanchita dhyangata dhidhanatago. Tadanya sabhya shengaro vyanji dhidhidao nisiro chanto nang. Viharanto trento nirayno muzi inyantara amamachita ogandita bhikkhu. Tadanato ma sanchita yanto dhavako arava chompyu kacchiti horo pure. Tidhyangara tadanato ya sanchipa tadanato ma nyingvire. Shahantavako chompyu piro hoda. Abhyabhavano. Tattari nyasabhyani laudhiya laudhiya nai uirane dhirendo nithayna mulato. Iko dhichi bhoto dhichina diyaudhi. Adano mibi gulu bhaka jiran. Eindo kato matiku upadhanu mitwa chinga yi. Piyanletaka. Dhichina diyaudhide. Nyasabhyani laudhiya dhirendo nyang dhirendo nilu dhirendo nilu dhichina diyaudha. Tue eo jware. Tue siyam bachi dhava kutuva, tijan shikho ucha pita shautere. Pandi shimaya ahan piyadvirodi dukha, siya dukha ma, mousi dukha ma luchenga luchire piya. Tipito siya dukha luchen laita piya, tumyari siya dira, chiyara siya laita piya, si siya laita. Tumyari siya da machiya kutuviro kura nyum siya jiyo. Ari siya dukha ka gusi dukha mo lulu le lusana shide piya. Tajam, midviro a ikan takhuto dokhito vusiyya ma musana karana. Luya do jambu kati ta horam vapiya. Shibya vusiyya lusi de diyadabhuro dviro hobi baare. Dilo chato umatiya palo menshi le se. Taka yide sayida sangu du. Sayyidhan san, Sayyidhan bindu jindhi uro Tala ka bhatta, bhatta son Sayyidhan son tu ure Nau bhalu aumule miya Tilo samiro Takai pekhata yin lazan pekha lazan pekha salima Alu bindu jinsure pekhi ka bhagure lure Sayyidhan son ne lu Lazan pekha lazan pekha de chua shiye ni Chulabhini nagwani sati aduniyane mahyupo. Now, Dino vusiyya lusire yabhari no amune piyami sambhiro. Chao sao dhure vasure chao. Tangarui vasubo. Chokiri tiyanchimbo sati piyan chao sao dhuva. Chao dhura lu alo dhudaya yaute. Chao dhura lu alo dhudaya yaute. Jauh luar bahagian, lu anu udah ya. Mana dia solusi ni? Udah ni yang solusi itu di mana? Kaji mulut dia bina suri. Jauh benar ya ini, jauh benar ya bila jauh sah. Nampak solusi mohon saya mulu bina suri. Jauh jauh sah tu bila benar ya. Benar ya bila jauh jauh sah tu main poli. Rasa di jauh luar mana jauh main sah tu kan? Piro di jambu ma, shogi di terendam ni, tangaroh di terendam ni, sehi sehi di terendam ni solusi. Di jambu ma dulu Thailand ni suraya, niya itu bida pisah tu, na. Di jambu ma, jidau de, jidau de juga jikat de, jidau lai de sini, jiju serva macam mana tu alu ya, tu orang jambu tu lah. Piro jidu baya, di jambu ma suka de sini, tu orang suka tu ya, na. Di jambu ma dengan kat de sini, dengan tu ya. Di jauh bawah biasa yude saukli di dure, wilin tole shude tiyani shuma de, anu lude solusi. Tu matiyan lu taba dana dama dana zina di, lude ka lude matiyan lu amya seme. Jisi utu de de ma solusi, jauh lu amya seme. Adinya lude ma tiyan lu amya solu di kapian seme. Lu roa jauh kamu lura, jauh tu kure lura. Di jauh bawah solu yang solu yade dengan lu. Dengan jauh yang, jauh tuh jauh jauh yang, tiang tuh tiang jauh yang, tiang atau tiang atau dekat tuh, tuh dekat tuh, jauh tuh dekat tuh, jauh
เจ้าอลูติหลูอาล้องหลูด้านหยายောက်ติโซเดอันไอ้อ่ะมาอลูอาล้องตัวหลูปีดาဖြစ်သွားหลูเตเป็นแม่กุโลไม่ตีหูเนี่ยเนี่ยเดี๋ยวโหลอาล้องชื่อตะเมียปิสิริเลยอกงทาแกมาสิริเมียโหลตะบีตาโหลสัตติกูไปสายเนี่ยญาติอกงลงทาแกมาทําไมดูตาตีดาเจ้าสอดดูได้ตัวสัตติกุโลไม่ตีหูกุโลตอกช่องญาติแต่เจ้าဒီတတိယကိုယဟန်တော်သူချင်းကတဲ့ယဟန်တော်အကြောင်းဆောင်ဘူးလို့ဒီလိုပြောတယ်။အာရှင်မြတ်သာဆိုလို့ရှိရင်တပည့်တော်ဘာလို့အောင်လဲဖခင်ဆက်ပြီးတော့သင်္ကန်းအစားရှိတဲ့ပစ္စည်းတွေလူပါဒါနဲ့ပြည့်စုံပြီလားဖခင်တပည့်တော်ဘာလို့အောင်လဲဆိုတော့ဒါဆိုရင်ဒကာကြီးရဲ့မိမိရဲ့ပစ္စည်းဥစ္စာအနှစ်ကို၃စု၃ပုံဘုံနဲ့တဘုံရောင်းဝယ်ရောင်းဝယ်စားတဲ့အလုပ်တွေလုပ်တယ်တဘုံသားမယောင်းကိုကျူးမြူးစုဆောင်ရှောင်းနောက်တစ်ခုတော့မြတ်စွာဘုရားရှင်သံဃာတော်မှာပြီးလူတို့အပ်တဲ့ညမှာတို့အပ်တယ်လို့ပြီးလူတယ်ဒီလိုဆိုဒီစီဥစ္စာသုံးပုံဘုံတစ်ပုံအရင်ဤလို့ရောင်းဝယ်ဤလို့တစ်ပုံကြတော့ပြီးတော့ပြီးတော့မိသားစုရဲ့စာတော်သုံးဆောင်တစ်ပုံကြတော့ဘာလို့ရမလဲဆိုလို့ရှိရင်သံဃာတော်မှာပြီးလူတယ်အဲ့လိုပြောတယ်အဲ့ဒါအဲ့ဒီတထေသာအရှင်ဘုရားကောင်းလာပါပြီဘုရားလို့ဝန်ခံနေတယ်ဝန်ခံပြီးတော့အစဉ်တိုင်းမတိအမိရှိတဲ့အတိုင်းစေတံဆုံးနေတူတယ်ပက္ခဆုံးနေတူတယ်ကျောင်းမင်းဆောင်တူတယ်အင်္ဂန်းနေတူတယ်ပစ္စည်းဥစ္စာကိုလည်းသုံးပုံပုံနေတဘုံအယောင်းဝင်အရင်ကြီးလုပ်တယ်စီဝိုင်းလို့တဘုံအိမ်မှာ30တဘုံတူတန်ပြီးကန်စံချေအညာနဲ့တူအာမရတယ်အာမရတယ်တော့အဲ့ဒီဇယယဟန်ကိုသွားလျှောက်တာရှင်ဘုရားဒီတဲ့အလွန်တပါးသောအဘယ်သို့သောအမှုကိုပြုအောင်မလဲဗျာဒီတဲ့ချမ်းသာတဲ့တရားရှိသေးသလားဗျာတပည့်တော်ဒီတဲ့ချမ်းသာတဲ့အရာရှိရင်တပည့်တော်ညွန်မအောင်ဗျာဒီလိုလျှောက်တော့အဲ့ဒီယဟန်တော်ကဘလို့အမင်းရှိတယ်ဆိုတကယ်ကြီးတဲ့ဒါဆိုလို့ရှိရင်သရဏဂုံသုံးပါးဆောက်တည်ဗုဒ္ဓံသရဏံကိသံမိဓမ္မံသရဏံကိသံမိသံဃံသရဏံကိသံမိသရဏဂုံသုံးပါးဆောက်တည်အရှင်ဗျာဒီတဲ့ချမ်းသာတဲ့တရားဘလို့တရားကျင့်အောင်မလဲဗျာဆက်တော့ငါးပါးတိလာကျင့်တော့ပါဏိပါဏဝိရမဏိကမြအတ္တပုပ္ပောအာဒိတတဏဝိရမဏိကမြပစ္စည်းမခိုးပေါ့ကာမေတုဘုဒ္ဓဝရသူရမေရယသတိငါဘာတိလာကျင့်တော့လို့ဒီလိုပြီးရှင်ရတိထက်လွန်မြတ်တဲ့ချမ်းသာတဲ့တရားရှိသီလဗျာလို့ဒီလိုဆက်ချောက်တကတော့တဲ့တာဆိုရင်7ပါးတိလာဆောက်တည်တဲ့သူက7ပါးတိလာပဲဆောက်တည်အဲ့လိုဆောက်တည်တဲ့အတွက်အစဉ်အတိုင်းသောသောဈေးတန်ဆုံးနေပက္ခဆုံးနေကျောင်းနေဆောက်တူတယ်သင်္ကန်းနေလူတယ်ပစ္စည်းဥစ္စာတွေကိုလည်းတပုံပုံပြီးတော့အရင်ဒီလုပ်တယ်တပုံမိမိအိမ်မှာသုံးဆွဲတယ်တပုံသာသနာတော်ပြီးတူတယ်ပြီးတော့ဒီတဲ့ချမ်းသာသေးတဲ့တရားပါရှိသေးတယ်လို့ဆက်ပြီးတော့တဏ္ဍကုံသုံးပါးဆောက်တည်ခိုင်းတယ်ငါးပါးတိလာကျင့်သုံးခိုင်းတယ်တရားချမ်းသာစေတဲ့ဝဇင်းရဲ့လွတ်စေတဲ့ဘေတရားရှိသေးတယ်လို့ဆက်ပြီးတော့ဆယ်ပါးတိလာကျင့်ပါတယ်အဲ့လိုပြောတယ်အဲ့လိုပြောရင်လည်းဒီလိုကုသိုလ်ကောင်းမှုတွေကိုအစဉ်အတိုင်းအစဉ်အတိုင်းပြုလုပ်လို့တဲ့အစဉ်အတိုင်းအဖြစ်ကောင်းမှုကံကိုပြုတဲ့အတွက်ကြောင့်အလို့ပုပ္ပတထေသာသူ့ရဲ့နာမည်ဖြစ်နေအစဉ်တိုင်းအစဉ်တိုင်းကုသိုလ်တွေလုပ်လို့အဲ့ဒါနဲ့ရဟန်းတော်သွားလျှောက်တဲ့အရှင်မြတ်ဒီထက်လွန်မြတ်တဲ့ချမ်းသာတဲ့ပြုဝေတရားရှိသေးသလားဗျာသွားပြီးတော့ရဟန်းတော်တကားတော်တဲ့ကုန်ပြီတဲ့ရဟန်းသာပြုလိုက်တော့ယဟန်ပြုပြီးသူတော်ကောင်းတရားချင်းမြို့သမီးဆိုရင်တော့သာသနာ့ဝင်တရားရှင်ဝင်ပြီးတော့သူတော်ကောင်းတရားချင်းမြို့သားဆိုရင်တော့ယဟန်ဝင်ပြီးတော့သူတော်ကောင်းတရားချင်းသူကဘလို့တွေးတယ်လဲဆင်ဒီတတိသာတွေးတာအမှန်တကယ်တော့တတိသာသူ့ရဲ့ခန္ဓာကိုငါအဖြစ်ဖြစ်မြင်တာတဲ့တော်တော်များများခန္ဓာကိုငါအဖြစ်မြင်ညာငါခန္ဓာပဲယောက်ျားပဲမိန်းမပဲဒီလိုဆွဲနေတယ်ငါအဖြစ်မြင်ရတယ်သူကတော့အဲ့လိုမဟုတ်ခန္ဓာကိုငါအဖြစ်မမြင်ဘူးတဲ့ဒဇင်းအဖြစ်မြင်တယ်ကိုယ်ခန္ဓာကိုငါအဖြစ်မမြင်ဘူးဒဇင်းအဖြစ်မြင်တာကိုယ်ခန္ဓာကိုငါအဖြစ်မမြင်ပဲနဲ့ဘာဖြစ်မြင်တာလဲဒဇင်းဖြစ်မြင်တာတို့ကကိုယ်ခန္ဓာကိုငါပဲသူတို့ပဲယောက်ျားပဲမိန်းမပဲဥပ္ပဒုပဲတော့ဘယ်သူပဲဆိုပြီးတော့တို့ကဒီလိုမြင်တာနော်တို့ကခန္ဓာကိုငါအဖြစ်မမြင်ပဲနဲ့ဒဇင်းအဖြစ်မြင်တယ်ဒဇင်းဖြစ်မြင်ပြီးတော့ဒီခန္ဓာကိုဒဇင်းဖြစ်မြင်ဖြစ်လျက်ခန္ဓာကိုယ်ရဲ့ဝိယဝိသောဘညီမညူပဲခန္ဓာမစဲအမြဲလောက်ကင်ဆောင်ရွက်ပြီးနေရတယ်တဲ့။ဘာကြောင့်ဒီလိုလုပ်နေရတာလဲဆိုတဲ့အဖြေကိုသူကသိချင်တယ်။ခန္ဓာဝိယဝိသောတော်တော်လောရတယ်တော့။အော်ညောင်းလာပြီ။ညောင်းပြောင်းလောရတယ်။မတည့်ရတဲ့ထိုင်ပြရတဲ့။ဒ
တိုင်နာမြတ်ရင်နှျောက်ပြရတယ်တို့ကြအိပ်ပြရတယ်တို့ကြစားပြရတယ်တို့ကြခြင်းချင်းငယ်ဆုံးပြရတယ်ဟိုတနေ့လုံးအလုရှုတာအိခန္ဓာဒုက္ခတို့ကကလုတ်ကစင်းလေးတိုင်လို့ခြေတော်လေးနားလို့အဲခြေတော်ကနားခြေဘွားနားခြေမျက်စိနားခြေသလုံးနားဒူးဝနားပေါင်းဝနားတင်မနားခါနားရှင်းဘက်ကနားလေပင်ရနားပါးစပ်ကနားနှာခေါင်းကနားမျက်လုံးကနားခေါင်းကနားဟိုဒီကုလုံးအနာတွေတကူပြီးတကူနားနေတာဒုက္ခနာပေါ့ဒီခန္ဓာကိုကြီးဘာဖြစ်လို့ဒီလောက်တောင်ဒီလိုဖြစ်ရတာလဲသူပြည့်ကျင်တယ်တဲ့ဒီခန္ဓာဒုက္ခပဲမိုးလျံနေမိုးချုပ်မိုးလင်းနေဆိုမျက်နှာတက်ပြရတယ်ထမင်းစားရင်ထမင်းကြွေးပြရတယ်ရေငဲ့ရေတိုက်ပြရတယ်ညောင်းရင်ညောင်းပြင်အောင်လုပ်ပြရတယ်ညာပြားလာတဲ့ခန္ဓာကိုယ်ရဲ့ဝေယဝိဇ္ဇာများတယ်များတာပဲတဲ့ခန္ဓာကိုယ်ဝေယဝိဇ္ဇာများကိုဘာလို့ဒီလိုဆောင်ရွက်ပြရနေရပြင်းနေရတာလဲဒီလိုတွေးတယ်တဲ့ဘဝဒီလိုခန္ဓာဝေယဝိဇ္ဇာလုပ်ပြနေရတဲ့အချိန်ဒီကုန်းနေတာပဲလို့သူကဒီလိုဆက်တွေးတယ်လို့ဒီလိုဆိုတယ်နော်ကားကဦးစလုံးလည်းအလိုရင်းတော့တနေ့တနေ့စာကူအိပ်ဖို့ပြီးတော့ညောင်းလိုက်ဟိုခန္ဓာကိစ္စသူ့ကိစ္စကြီးနဲ့လုပ်ပြရတယ်အရင်အေးအောင်လုပ်ပြရတယ်အရင်လွှင့်အောင်လုပ်ပြရတယ်တခဏကုန်လုံးရှင်းမှုချိုးပြရတယ်စားတော့ပြရတယ်သူ့ကိစ္စကြီးနဲ့တနေ့လုံးသူ့အတွက်ကြီးပဲအလုပ်လုပ်နေရတာနော်ဒါကြောင့်ဘာရာဟဝေပစ္စခန္ဓာဒီခန္ဓာ၅ပါးကြီးလေးလာတော့ဝန်တော့ဝန်ကိုဖြစ်တယ်ဘုရားရှင်ဟောတဲ့အတိုင်းသူသဘောပေါက်တယ်တဲ့ခန္ဓာဝခန္ဓာဒုက္ခတည်ပြီးတော့ပြေးတာခန္ဓာဝခန္ဓာဒုက္ခမလေးလန်းလေးလားပြပါပါလူကြီးတွေတော့ပြည့်ရငယ်တဲ့သူဘယ်ပြေးအောင်မလဲထကြင်ထပလိုက်လို့ရတယ်အစ်ချင်အိပ်ပြလိုက်လို့ရတယ်စားကြင်စားပလိုက်လို့ရတယ်ခန္ဓာဒုက္ခလေးမမပြည့်တာအောင်ငယ်သေးတာအောင်50လောက်ဆိုလို့ရှိရင်လည်းပြည့်လာပြီနော်50လောက်ဆိုရင်ညာညာလေးပြည့်လာပြီ60ဆိုတော်တော်ပြည့်လာ90ဆိုတော်တော်ကြီးတို့ပြလိုက်80ဆိုရင်အတိရတော်ပြီးတော့တချို့အသက်တော်မရှိတော့90ဆိုရင်ပြောမယ်တရားဆိုတာညာကျော်ကတော့စပါးတော်မရှိတော့သူမပြောနဲ့တော်တော်ရှာဘာသာဟွေပစ္စကခန္ဓာ၅ပါးကြီးလေးလာတဲ့ဝန်တော်ဝန်ကိုပဲလို့သဘောပေါက်တယ်အကဲဒီခန္ဓာ၅ပါးကိုငါမှုမထင်ထားတဲ့အတွက်အတ္တတမပြိမာနဲ့တိပေါ့မိမိနဲ့တူတဲ့ချင်းခင်တဲ့ပုဂ္ဂိုလ်မရှိခန္ဓာ၅လို့မတွေ့ဖင်းနဲ့ဒီခန္ဓာရဲ့ဒုက္ခတော့ယုံမယ်။ဘာနဲ့ယုံလဲ။တရားဓမ္မနဲ့ယုံမယ်ဆိုတယ်။တရားဓမ္မနဲ့ယုံမယ်ဆိုလို့ရှိရင်လေလူဘဝလူကိစ္စတွေဆောင်ရွက်ရတဲ့အခါမှာစီဝိုင်းတော့လူဝေကြမ်းမိုင်းအင်းအောင်ရှိတယ်ဆိုရင်အင်းအောင်ရစတဲ့ရဖြစ်။ဒါကြီးတော့တော့တော်တော်မလွယ်ဘူး။တရားအထောက်ရတဲ့အခါမှာသန္ဓေဝန္ဒရှင်ယံဖြစ်နေဆိုလို့ရှိရင်တရားအထောက်ကိုတော်တော်အခွင့်အရေးရတယ်ဆိုပြီးတော့ယဟန်ဝတ်မယ်။သူရဲ့ဆရာဖြစ်တဲ့မထေရလည်းဇေဒံဆင်းနေဒုက္ခနဲ့ပက္ခဆွန်နေအကြောင်းနေဒုက္ခနဲ့သင်္ကန်းနေဒုက္ခနဲ့ဝုစုံနေဒုက္ခနော်နောက်ပြည်စည်းဥစ္စာကိုလည်းသုံးပုံပုံတစ်ပုံအယောင်းဝယ်လို့တစ်ပုံအိမာဇတိမယသမိသားနဲ့သာဝတိအတွက်သုံးဆဲတစ်ပုံကိုသန္တနာတွေ့ပြီးဒီလိုနဲ့ဒီလောက်ပြီးပြီးတရဏဂေါသုံးပါးနဲ့စောင့်ကြည့်ပြီးပြီးငါးပါးတိလာနဲ့စောင့်ကြည့်ပြီးပြီးဆယ်ပါးတိလာနဲ့ကြည့်ပြီးဒီတခါတော့ဓာတ်တဲ့ချမ်းသာတဲ့ဤလံပေးပါဗျာ။ဥစဉ်ဥက္ကိမစားတာကိုလင်မိုးနဲ့တော့ခက်စက်။ဟမ်သူစေးတဲ့ဆုံးနေတဲ့သူလူတယ်ဆုံးနေကြုံနေကြုံတယ်လို့ကတ်တယ်။ကြောင်းဆိုလို့ရှိရင်ဟိုမှာလူဒီမှာလူလူတယ်သင်္ကန်းနေလည်းလူတယ်။ဒီပစ္စည်းဥစ္စာကိုတပုံတပုံဘုံအယောင်းအဝယ်တွေလုပ်တယ်စီးပွားရေးလုပ်ပြီးတော့ရည်တည်တယ်။ကျန်တဲ့တပုံကြတော့ဇနီးမယသမီးသားအတွက်ပြီးလို့သာဝတိအတွက်သုံးဆွဲတယ်ဉာဏ်တိကျသောသာသနာအတွက်ပြီးပြီတို့လောက်ပြီးသွားရင်နော်ဒီယဟန်တော်မတရားဒီတတိကိုညွှန်တဲ့အတိုင်းတို့တိုက်ဆိုင်တယ်နော်နောက်တစ်ခုကဒါတဲ့ချမ်းသာတဲ့ဒီဘာလို့အောင်မလဲပြီးတော့တရဏဂုံသုံးပါးဆောက်တည်ဦးစင်းတို့လည်းတရဏဂုံသုံးပါးကြည်တာပဲဘုဒ္ဓံနဲ့ကိစ္စမိတ္တံတန်ခံအဒါတဲ့ချမ်းသာစေတဲ့ဒီပြောပါအောင်ဘုရားဆိုတော့၅ပါးတိလကျင့်တော်မူအဒါတဲ့ချမ်းသာစေတဲ့ဉာဏ်ဤပြောပါအောင်ဘုရားဆိုတော့၁၀ပါးတိလကျင့်တော်မူသူဟာအကုန်လုံးလုပ်ပြီးတရဏဂုံသုံးပါးလည်းစတင်ပြီးပြီးငါးပါးသီလရောဆယ်ပါးသီလလည်းကျင့်သုံးပြီးပြီးစောစောကပစ္စည်းဥစ္စာတွေလည်းဘလုံးပုံဘလုံးပုံဘလုံးလုံးကျောင်းနေဆောင်သူဒါတွေလည်းအကုန်လုပ်ပြီးပြီးဆိုတော့ဒီတဲ့ချမ်းသာစီတဲ့နိလန်ကောင်ပြီးပါအောင်ဗျာလို့တောင်းတော့ကဲကရုံးတော့ပြီးတော့တင်ကန်းဝေးပြီးတရားအထုတော့ဒါပဲရှိတော့ဒါပဲရှိတော့တက္ကမကြီးစီတော့ဘုံကကနာမစင်နဲ့ပေါ့ဒါနဲ့ချမ်းသာစေတဲ့ဒီပြောပါဆိုတော့
ယဟန်ဝင်မယ်ခန္ဓာဒုက္ခထမ်းတယ်တေပင်မနာတယ်ဘာရာဟဝေပင်ဆက်ခန္ဓာခန္ဓာကိုခန္ဓာဒုက္ခတဲလေးတာပဲဒီလေးတော့ဒုက္ခတရားနေပြီးတော့ဒုက္ခရှာအမိုက်ကြီးကနေရွှေထောင်းအောင်လုပ်ခန္ဓာတကယ်တော့အမိုက်ပင်တော့တည်ထားကြည့်တော့ဒုက္ခနာကိုကြီးရစားသမျှအစားအစာတွေနဲ့မစင်ကြည့်ခြင်းငယ်တွေဖြစ်တယ်ဝိတ္တမြအဝိတ္တယံလည်းတို့ကြပြီးကြံပြီးတော့ခန္ဓာကိုယ်နဲ့ထိတယ်နဲ့ပြန်ပြီးရှောဖောရယ်ပါဇက်ဆိုရင်လည်းသွားတိုက်ပြရတယ်တန်ရှင်ရင်လုပ်ပြရတယ်မျက်နှာဆိုလို့ရှိရင်လည်းမျက်နှာတွေသိပြရတယ်ဘူးတကုံလုံးတန်ရှင်သူ့လုပ်ပြရတယ်သူ့ဒုက္ခထမ်းနေရတာနော်သူ့ကိုအရင်ကြည့်ပြီးတော့ဒီအမိုက်ပုံဖြစ်တဲ့ဒီခန္ဓာကိုယ်ရင်းရည်အမိုက်ချင်းကနေရှုထောက်တရားအထုတ်တာအဲ့ဒါရှုထွက်တာနော်အမိုက်ချင်းကနေရှုဖြစ်အောင်လုပ်အမိုက်ထဲနေရွှေပြောင်းလုတဲ့ဒီရလည်းအကောင်းဆုံးနေရတော့ယဟန်ဝိတ္တပဲကောင်းတယ်ဆိုပြီးတော့ယဟန်ဝိတ္တပေါ့အနုပုပ္ပတတိတာကယဟန်ဝိတ္တလိုက်ယဟန်ဝိတ္တသူ့ရဲ့ဆရာအဘိဓမ္မာဆရာဖြစ်နေတယ်သူ့ရဲ့ဆရာပါဆရာလေအဘိဓမ္မာဆရာအဘိဓမ္မာဆရာလည်းအဘိဓမ္မာကြီးပြောပြလိုက်တာဟုတ်အများကြီးပဲနော်စိတ်တည်းရဲ့အကြောင်းရတဲ့ပြည့်စုံတဲ့မင်းအတွင်မှာဆရာကလေးနဲ့ချီးပြီးတော့ဖြစ်တဲ့အကြောင်းသတိသတိဖြင့်ဩဘိဓမ္မာတရားတွေရုပ်အကြောင်းတန်အကြောင်းစိတ်စေတသိက်ရုပ်နိဗ္ဗာန်သတိဖြင့်ပေါ့လေတင်းညုတ်ကိုပိုင်းရှိတာဟုတ်တင်းညုတ်ရဲ့အတိုင်းပြောမယ်ဆိုရင်စိတ်ပိုင်းစေတသိက်ပိုင်းပကိန်းပိုင်းယုံပိုင်းသမုစီပိုင်းဝိတိဝိတိမုတ်သတိဖြင့်ဒီလိုရင်းရှိတာဟုတ်ပစ္စည်းပိုင်းကမ္မထံပိုင်းဆိုပြီးတော့ဒီလိုရှိတော့ဘိဓမ္မာတွေပြောပြအများကြီးပဲနောက်ဝိနည်းတင်တဲ့ဆရာကလည်းဝိနည်းအကြောင်းတွေပြောပြအများကြီးပဲဝိနည်းတော့တိက္ခာပုအဖြစ်229တဲ့သောတိက္ခာပုရှိတယ်ဒါအကျဉ်းအကျဉ်းအဖြစ်ဂတိ900ကျော်ရှိတယ်အကျဉ်းအဖြစ်ဘယ်လောက်ရှိလဲဂတိ900ကျော်အကျဉ်းအဖြစ်229တဲ့သောတိက္ခာပုကိုရင်ဆိုလို့ရှိရင်တိက္ခာ95ပုစသည်ဖြင့်ပြောလို့ဆိုတဲ့ခဏကဝ14ပါ80ဝတန်း10ပါဝူတိုင်းအတိုင်းတရီလိုက်ညာ73ဝပါလိုက်ညာ73ဝကိုပြောနေမှားတာလည်းမချောင်ဘူးကလေးကိုယ်တော်ကြိုကြီးမချောင်းဘူးအချင်းအပြင်းမြန်း29တောတောသိခါဘုဟိုအဘိဓမ္မာဆရာလည်းအဘိဓမ္မာကြီးပြောပြတာအများကြီးပဲဝိနည်းဆရာလည်းဝိနည်းကြီးပြောပြတာအများအဲ့တော့အဲ့ညာသွားပြီစိတ်ညစ်ပြီနောက်ပါကသူ့အပြစ်နဲ့နေတာအကောင်းသာဘုရားကြီးကမှသွားပြီဒီအဘိဓမ္မာကြီးကလည်းလိုက်တဲ့ခြင်းသုံးမှုမပြောနဲ့သူတင်ပေးတာပတ်ဖို့လည်းမလွယ်ဘူးကျက်ဖို့လည်းမလွယ်ဘူးတဲ့ဝိနည်းဆိုလို့ရှိရင်လည်း229တောတောသိခါဘုကတိ900ကျော်သောသိခါဘုံအကျဉ်းအဖြစ်အကျဉ်း129တက်ပေါ့ဒါလေးလိုက်နာကျင့်သုံးမှုမပြောနဲ့မှားတာလည်းမလွယ်ဘူးကြည့်ရတဲ့ကမပြောဘူးမလွယ်ဘူး तू ပြောပြတာကလည်းမှားတာလည်းမချောင်ဘူးဆိုပြီးတော့တော်တော်စိတ်ညစ်သွားတယ်နော်ငါသူ့ဘဝနေတာမှဟူသီးတယ်တင်ငန်းဝင်းနဲ့သာသနာတော်မှာနေကမှဒါလေးကိုမမှတ်နိုင်ဘူးမလိုက်နာမကျင့်သုံးနိုင်ဘူးမာတော့အဖြစ်ဆိုးပြီလမ်းရွေးတာမှားပြီဆိုပြီးတော့စိတ်ညစ်တယ်ဝိနည်းတွေမမှန်နိုင်လို့ပြီးတော့မှမမှန်နိုင်လို့စိတ်ညစ်သွားတယ်နော်စိတ်ညစ်တော့ဇာတ်လမ်းမှာလည်းအီမှုဒီကအလွန်ဝလေးသောအမှုဖြစ်ချင်တကားတဲ့ငါဒီစိဉ္ဇမလွတ်လွတ်သောကြောင့်ယဟန်ပြုတယ်တဲ့မြတ်စွာဘုရားရှင်သာသနာတော်၌ငါအားလက်ကိုဆန့်ရရပ်ပြတော်လင်းမချင်မမြေခဲ့ကြည်တကားအိမ်၌ဒီလျက်သာလည်းစိဉ္ဇခြင်းမှလွတ်ခြင်းကတက်ကောင်းတယ်ငါဒီလူဖြစ်ခြင်းကအပ်တယ်လူထွက်တာပဲကောင်းတယ်ပြန်ဖြစ်တာဒီဘိဓမာရီမှားတာလည်းမလွယ်ဘူးလိုက်တဲ့ကျတော့မှမပြောနဲ့ဝိနည်းတွေမှားတာလည်းမလွယ်ဘူးလိုက်တဲ့ကျတော့မှမပြောနဲ့ကြည့်ရတာလည်းမချောင်းအများကြီးကိုအဲ့ဒါသူကဒုတိယကာရကမ္မထံမတရဲစင်နိုင်တော့ဘူးတဲ့မပွားများနိုင်တော့ဘူးတဲ့ဒုတိယကာရဆိုတာ32ခုတာတာကမ္မထံပြော32ခုတာတာဘယ်နှခုရှိလဲ32စပင်ဝိညာဉ်ခြေတဲ့လက်တဲ့သွားရေတူရေပါအမအကျော်အညွတ်နှလုံးအတဲ့အမိအဖြစ်အစုံမှဦးသိအစာတဲ့အစာဟောင်းအောင်လို့တဲ့ရေတလိပ်ပြီးသွေးချွေးအစီကဲစီကြီးအစီကဲပြည့်စီကြီးတွေနဲ့အစီကျင်ငယ်ခန္ဓာကိုယ်တစ်ခုလုံးမှာပုံလိုက်ရင်ဒါပဲရှိတယ်သဘင်ဒီသဘင်မြဲတယ်ဆိုရင်ဘယ်ရှိမလဲဘယ်သဘင်မှမမြဲဘူးလို့ဒီသဘင်ကအချိန်တန်တော့ဒီဘလောက်ပဲအလုပ်တွေရှုပ်အလုပ်တွေရှုပ်မအားလို့လေသဘင်ရဲ့တပတ်လို့တော့နေစမ်းမှာမအားလို့မကောင်းတဲ့အနှံ့တွေမထွက်ပါနဲ့ကောင်းတဲ့အနှံ့ပဲထွက်ပါလို့ကိုတောင်းလျှောက်ပြုစုစောင့်ရှောက်နေတဲ့ဖိလိမ့်ပေးတဲ့ဒီသမင်ကကိုစကားကိုကိုအမိန်ကိုနာခံရတာမနာခံဘူးလို့သမင်တော့ကိုအမိန်မနာဘူးဟဲ့သမင်ကမဖြူစမ်းပါနဲ့ဆိုတဲ့သူကဖြူတာပဲဟ
ိုးဇာတိတော်ဘုံညဝရီတော်မူပြန်စံဟိုတလုံးတော့ဇမီးနေဖြူးလို့ဘာဖြစ်လို့နဲ့နေပါလဲပြီးတော့အာသူ့မှာစေကောင်းဝါကောင်းရှိတယ်သူ့စပင်ဖြူးတဲ့အကြောင်းတဏ္ဍာကံလုံးပြီးအဲ့ဒါစပင်တော့ဘုရားကနာမတော်ဟာပြောင်းခြင်းနဲ့သူကပြောင်းလာသူ့ဆိုစပင်နေပြောင်းလာတယ်ချွတ်ဆိုဖြူးပြီးချွတ်ငယ်ငယ်လေးတွေဖြူးကြတယ်ဘလူကဖြူခြင်းမလားဘလူမှမဖြူခြင်းဘသူကပြောင်းခြင်းမလဲဆိုရင်ဘသူမှမပြောင်းခြင်းနော်ဒီပြောင်းတာဖြူတာလည်းလည်းကြာသေးရဲ့နော်ဒီခဏခဏတစ်ပတ်တစ်ခါဟိုကိုယ်လည်းလူက6နှစ်သားလောက်ထိပဲနေဘူးတော့ဟိုသမင်ရှည်ထားတဲ့သူတွေကိုထင်တယ်တစ်ပတ်တစ်ခါ၄-၅ရက်တစ်ခါတရားနေတန်ရှင်းတော့မထင်တယ်နော်ခေါင်းလျှော်တာတော့ပါတော့လေမြို့သမီးတွေဆိုသမင်ရှည်တော့ပို့ပြီးတော့တော့မထင်တယ်အဲ့ဒါသမင်ကြီးများခါတကအိုးငငယ်တော့ကလေတချို့နေရာတွေဧည့်သည်သွားလို့ပြီးစိတ်ဟိုလူတွေအုံထားတဲ့ခေါင်းအုံးတဲပြီးတော့အန်ကြဘလို့ကြီးလည်းမသိစမင်းအနံ့ကိုရတာဘလို့ကြီးလည်းမသိအဲ့ဒါကိုယ့်ရဲ့ပခုံးနေလေဦးတဲ့တင်နေရှိတယ်အဲ့ပခုံးနေလေကိုခင်းပြီးတော့အဲ့ခေါင်းပေါ်မှာထပ်ခင်းပြီးအဲ့ခေါင်းပေါ်မှာထပ်ခင်းပြီးတော့အဲ့ဒါလေးနဲ့ခေါင်းအေးရအဲ့ဒါမှအနံ့ရှိသေးလို့ရှိရင်အဲ့ခေါင်းကိုဖယ်ပြီးတော့ကိုယ့်ဘာကိုယ်သင်္ကန်းမှာခုပြီးတော့အိတ်လိုက်ရနော်တကူအနံ့သိမ့်မခံနိုင်တာပြောပါလေ။စပင်းအနံ့ဘလို့ရလို့မဖြစ်တာကိုခံမှုတဲ့အနံ့ပြောတာ။ခေါင်းထဲမှာတစ်ခါကရတယ်တဲ့နိုင်ကြီး။ပြောလို့လား။စပင်းဘလို့ဘယ်စပင်းစပင်းမဖြစ်ဘူးမကောင်းတဲ့ဉာဏ်နဲ့ထွက်တာ။တန်ရှင်းလုတ်ပင်နိုင်မှာမလုတ်ပင်နိုင်မကောင်းတဲ့ဉာဏ်ထွက်တယ်။စပင်းမွေးကြီးဒီတိုင်းခြေတက်လက်တက်ခြေတက်လေးတွေတက်လေးတွေလေဒီလက်ကလေးမှရှိတော့အိုးခြေတက်လေးတွေဆိုးวะလက်တက်လေးတွေဆိုးวะမျိုးမျိုးတာပြီးတော့လုတ်ပင်တယ်နော်။ဒီတဲလေးတွေခြေလေးတွေဘတော်မဆက်ကျွတ်သွားတယ်ဘတော်မဆက်ညှက်လိုက်တယ်ညှက်လိုက်တဲ့အခါမှာကိုယ်ခန္ဓာကိုယ်မှာရှိတော့ညှက်နှိုးလိုက်တာနော်ကိုယ်ခန္ဓာကိုယ်ကနေကျွတ်လဲသွားတော့ဆိုရပါဆိုဒီပလင်ပေါ်မှာဒီတသိခြေသိကကြာနေတာဘာကြီးလဲဟောဘလို့ကြီးလဲဖြစ်သွားတယ်နော်ခန္ဓာကိုယ်နဲ့တည်နေတော့မယ်နော်ပြီးတော့ပြီးတော့အိုးဒါရဲ့ညွန်စရာကြီးဆက်ဆုပ်စရာကြီးဘယ်လိုဖြစ်တယ်ဆိုပြီးတော့ဒီလိုဖြစ်သွားကြတာနော်တချို့နေစဉ်ယူဆဘလောက်တည်းရှိတယ်လဲဆိုတဲ့ချင်းခြေတဲ့လက်တဲ့တို့အိမ်အောင်ထားလို့ရှိရင်ဆင်းရဲတာရှိတယ်။ဟိုရှိတော့ပုံပြင်းလေးတစ်ခုရှိတယ်ဘလို့ရှိလဲဆိုရင်ဦးစင်းကတကမကြီးပြောပြတာပါ။ဦးစင်းကမိလေးတို့ကြီးပြောပြတယ်။အတူကဦးစင်းတို့ကလေးဘဝတော့အိမ်လာတဲ့သူကြီးလက်သေးညက်တွေပါလေသူကအလွယ်တကူမထားဘူး။ကျော့လက်သေးညက်တွေအလွယ်တကူတွေ့လို့ရှိရင်ခုနောက်ပိုင်းတော့လည်းလက်သေးညက်တွေပါလို့ကိုယ့်အနေကိုညက်ကြတာပါလေ။ဒီမင်းတို့ကလည်းညက်ရင်ယောဂတွေပါလေခုမှဆိုလို့ပေါ့။ရှိတော်တော့ကျုံတို့ညက်ကြတဲ့တော့ရှိအောင်ရောပါလည်းကုလို့အစမ်းကြရည်မရှိသေးဘူးအဲ့ဒါလည်းလက်ညက်တွေပါရင်လူမြင်သားတဲ့နေရာမှာထားထိုင်းနေလာတဲ့တစုံတယောက်ကအဲ့ဒီလက်သေးတွေပါရင်ညက်သွားလို့ရှိရင်သူကတိတ်ပြီးတော့စိတ်ဆိုးတယ်အဲ့ဒီလက်သေးညက်ကိုမမြင်တဲ့နေရာမှာသူကထားခိုင်းတယ်ကလေးတွေကမှတ်တမဲ့ထားရင်သူကတိတ်ပြောတယ်ရှိတော်ဟာတဲ့တကူတယောက်ကအိမ်တိုင်းမှလာပြီးတော့ခိုးတယ်ခိုးရင်းနဲ့သူ့လက်သေးလေးကရှိနေတော့အဲ့လက်သေးလေးကိုပိတ်ပြီးတော့ဆွဲလိုက်တာဆွဲနေအဲ့လက်သေးလေးကကိုယ်မလို့အိမ်အောင်မှချောင်းတယ်ချောင်းနေတဲ့အဲ့လက်သေးလေးကအဲ့အိမ်ထဲမှာဒီအိမ်အောင်မှနေရင်းနေပေါ့လေအဲ့လက်သေးလေးကပိတ်ဆွဲတာအဲ့လက်သေးလေးကပြုတ်ကြပါတယ်ပြုတ်လဲကြတော့အဲ့လက်သေးလေးကသူလိုက်ရှာလိုက်ရှာနေတော့လူတန်ကြားပါတယ်အရင်အခွင့်တွေ့ပါတယ်ဆိုပြီးတော့အိမ်ရန်လူတွေကဝိုင်းဖန်တာကိုမိတော့ပြီးတော့မင်းမကြည့်ပဲနဲ့ဘာလို့ခုလိုဒီမှာပဲဒီလိုလုပ်နေတာလဲဆိုတော့သူတဲ့သူပစ္စည်းခိုးလို့ရှိရင်တဲ့သူခိုးတဲ့လောက်ပဲခင်ဗျားတို့ပုံမှားတဲ့ကျွန်တော်ဒီမှာလက်ကလေးကိုရှောက်ပြီးတော့လုပ်နေတယ်ကျွန်တော်လက်သေးလေးဒီမှာကျသွားလို့တဲ့ခင်ဗျားတို့စည်ရင်တာရှင်ပါဆိုလို့အဲ့ဒါလေးပြန်ကောက်ပြီးနေတာမဲတခုကစိတ်ကောင်းနှလုံးကောင်းရှိတဲ့ဟာစိတ်တခုတော့ချင်းရောက်လိုက်တယ်ဒါပုံမြင့်တဲ့ဟိုဇတ်တော်တို့နိဗ္ဗာန်တော်တို့မှာဦးစင်အမှတ်တမဲ့ပဲမတွေ့ပြီအဲ့ဒါတကမကြီးပြောပြတာကအမှတ်ထားတယ်အတူကအဲ့ဒါလေးပြောပြပြီးတော့အေးလက်သေးတို့ခြေသေးတို့အိမ်အောင်ကြရင်တို့အိမ်သေးရှိရင်တို့ကအဲ့ဒါမထားခိုင်းဘူးပြင်ပို့တယ်ပြင်ပို့ရင်လည်းရှေ့မကူနောက်ကိုပို့မှာတို့လည်းအယူဆတို့တို့ကြီးတယ်ပြင်အဲ့ဆိုဟိုပြောလို့လားလေဒါမှားတာမှန်တာသာထားကြိုက်ရင်လည်းကြိုက်တဲ့သူယူကြတော့မကြိုက်ရင်လည်းမကြိုက်တဲ့သူကြတော့ဒီလိုယူဆမရှိဘူးဆိုပြီးနေကြတာဟုတ်အဲ့ဆိုဒီခဏကိုမှရှိနေတော့တော့မျက်နှုတ်လိုက်တာလက်သေးကြီးဆိုတာဟိုလိုလိုကဒီလိုလိုရတယ်နော်ဒီကနကမမရှိတော့ဘူးလေဆိုလဲဆိုတော့ဘသူမှမမြင်လို့တော့ဒီသမီးလေးကြည့်အမဲခေါင်းမှရှိတော့တော့ဘယ်နဲ့နိုးနိုးနဲ့ခေါင်းလေးပြီးလိုက်အုံစီလေးလိမ့်လိုက်စသည်ဖြင့်နတ်သားလေးလိမ့်လိုက်ဒီသမီးလေးကကြုတ်ပြီးတော့မယ်ဘုန်းကြီးဆုံးကတည်းရှိပကံလေးမြင်ကြတော့ဒီသမီးကြီးပါဖြစ်တယ်ညာဖြစ်တယ်နဲ့ဟိုပြောဒီပြောပြောနော်
ဒီကိုခေါင်းမှရှိကိုနဲ့စက်လျက်တည်နေတော့မမြင်လို့လေကိုနဲ့စက်လျက်မတည်တော့ဆိုရင်မမြင်လို့တော့စပင်းမွေးခြင်းချစ်တဲ့လက်သက်သွားကြည့်ရရင်သွားဆိုတဲ့တန်ရှင်းလောက်ပြရတယ်သွားအည်သူအည်ပါအည်သူအည်ပါလေအကျော်အညို့နှလုံးအသက်အမေအဖြစ်အဆုပ်ဥမဥသိအစာသက်ဇာဟောင်းအစာသက်ဇာဟောင်းကြည့်ပါသာတဲ့အစာအောင်နေဆိုလို့ရှိရင်လည်းအဲ့ဒီတိုင်းပဲတို့ရဲ့စားနေတဲ့ဒီအစာတစ်တည်းအစာအောင်လေသာတဲ့အစာအောင်စားမစားမြင်တော့မျက်မျက်နှလုံးလုံးလေးပေါ့မျက်မျက်နှလုံးလုံးလေးအာတာဘိုင်းလေးရဲ့ဘလိုလေးစီမံထားတာရဲ့ဆိုပြီးတော့တမျက်နှလုံးလေးနော်ပြီးတော့စားနေပြီးတော့ပို့ပါသွားတဲ့ကြီးကြီးငယ်ငယ်စွန့်နေကြီးကြီးငယ်ငယ်စွန့်တဲ့အချိန်မှာဟာအကောတော့အစားထားတဲ့မွေးကြိုင်တဲ့အရာလေးကဘယ်ဟာလေးလဲဆိုဘလူးမှတေချာသွားရှာပြီးတော့တေချာဘလူးမှသွားရှာပြီးတော့ပူရင်မဲ့ပြီးတော့ပကြည့်ဦးနော်စောစောကစားကောင်းတဲ့ဘယ်အရာလေးကဘယ်ဟာလဲဆိုဘလူးမှသွားပကြည့်ခန္ဓာကိုယ်မှာရှိနေတော့မှမြတ်လို့ပြီးတော့ဘာမှမဟုတ်နော်စားသမျှအကောတော့မစင်ကြည်ကြီးကြီးငယ်ဖြစ်သွားကြတာဟုတ်အဲ့ဒါဆိုတော့32ခုတာသာသမီးမွေးရင်ချစ်တဲ့လက်သက်သွားရေတူရေပါအသာအကျော်အညွတ်စလုံးတဲ့အသည်အမိအဖြစ်အဆုံးဥမဥသိအောင်းနောက်တဲ့ကျင်တဲ့ကြီးသွေးချွေးစီကဲညက်ရီစီကြီးတရိနှက်အစီချင်းဘာမှမြင်လို့ရရရှိခန္ဓာကိုယ်တစ်ခုလုံးမှာပေါင်းရင်ဒီ32ခုပဲရှိတယ်အဲ့ဒီယဟန်32ခုတာသာလည်းမစီဖြန်းနိုင်တော့ဘူးတဲ့စိတ်ညစ်သွားဟာဝိနည်းဆရာလည်းဝိနည်းတွေပြောပြတာအများကြီးမမှတ်နိုင်တော့ကျင့်ဖို့ပြောတယ်မှတ်ဖို့မမှတ်နိုင်တော့တုတ်တန်ဆရာလည်းတုတ်တန်တွေပြောပြတာအဲဝိနည်းနဲ့အဘိဓမ္မာကိုအဘိဓမ္မာဆရာလည်းအဘိဓမ္မာကြီးပြောပြတာအများကြီးဆိုတော့စိတ်ညစ်တယ်။ဘာလို့ဒီဖြစ်လဲဆိုခန္ဓာကိုယ်ကြုံယူလီပြီးတော့ပိန်ချုံပြီးတော့အသားရည်တွေချောက်ကျပြီးတော့ပိန်ချုံလာတယ်တဲ့။နှယုံပြိုင်ပြိုင်နဲ့ဖြစ်ပြီးတော့ပွေးနာတွေပွေးတို့ဝဲတို့အဲ့လိုအနာကြီးရောဂါတွေတော့ထတာစိတ်ညစ်ပြီးတော့အဲ့လိုဖြစ်လာတယ်။အဲ့လိုဖြစ်လာတော့ကျောင်းမှာတူတူနေတဲ့တရင်သုံးပေါ်ဖြစ်တဲ့တာမဏေတွေရဲ့အရှင်ဘုရားအရှင်ဘုရားပိန်လိုက်တာရှင်ပြတွေ့ဝေမိတ်မောပြီးတော့ဒီလိုနေတယ်ဗျာဘာများဖြစ်တယ်လဲလို့ဒီလိုမေးတယ်တဲ့ပြီးတော့ဟာဆိုးနေလဲကောင်းကောင်းမစားနိုင်ဘူးခန္ဓာကိုယ်ပေါ်မှာလည်းဒီလိုအနာရောဂါတွေဖြစ်နေတယ်နှံရုပ်ပြိုင်ပြိုင်နေတယ်ဖြစ်နေတယ်ပွေးနာတွေလည်းဖြစ်နေတယ်အရှင်ပြဘာကြောင့်များဒီလိုဖြစ်ရတာလဲဗျာလို့အဲ့လိုလျှောက်တော့သာမဏေဒီကသူကတပည့်တော်သာသနာမပျော်တော့ဘူးဗျာတဲ့ကိုရင်လေးတွေပြောပြဟာအရှင်ပြဘာကြောင့်မပျော်တာလဲဆိုတော့တပည့်တော်ရဲ့ဘိဓမာဆရာဘိဓမာတွေတရစ်စေခိုင်းတယ်ဗျာဝိနည်းဆရာလည်းဝိနည်းတွေတရစ်စေခိုင်းတယ်အဲ့ဒါတွေမတရစ်စေနိုင်လို့မကြက်နိုင်လို့မမှတ်နိုင်လို့တပည့်တော်မပျော်တော့ဘူးတဲ့ထွက်ချင်ပြီတဲ့အဲ့ဒါကြောင့်ပိန်ချုံးနေတာဆိုတဲ့အကြောင်းကွင်းလေးတွေကိုဒီလိုလျှောက်တော့ကွင်းလေးတွေရနေပြီးတော့သူတို့ဘိဓမာဆရာနဲ့ဝိနည်းဆရာကိုသွားလျှောက်လျှောက်တော့အဘိဓမာဆရာနဲ့ဝိနည်းဆရာနေပြီးတော့ညီဟန်တော်ဒီတိုင်းထားလို့မဖြစ်တော့ဘူးဘုရားရှင်ထံခေါ်သွားမှာဆိုပြီးတော့ဘုရားရှင်ထံခေါ်သွားတယ်ဒီရန်တော်လေးပြုစီခေါ်သွားလေဘုရားရှင်နဲ့ခေါ်သွားတော့ဘုရားရှင်နဲ့ခေါ်သွားတော့ခြေသားရန်လို့ငါဘုရားမခေါ်တဲ့ငါဘုရားအလိုမရှိတဲ့ဒီဟန်တော်ဘာကြောင့်ခေါ်လာတာလဲဘုရားရှင်ဒီလိုပြီးပြီးတော့အရှင်ဘုရားဒီဟန်တော်ကသာသနာတော်မှာဆက်ကျင်ပဲ့ဖြစ်နေတယ်ဗျာသာသနာတော်မှာမပြောင်းဖြစ်နေလို့ဝိနည်းလေးလည်းမလိုက်နိုင်အဘိဓမ္မာလေးလည်းမကျက်နိုင်ဘူးဆိုပြီးတော့ဒီလိုသာသနာမှာမပြောင်းဖြစ်နေပါလေဘုရားလို့ဒီလိုရှောက်ရှောက်တော့ဘုရားရှင်ရဲ့ချက်သာဟုတ်သလားမှန်သလားဆိုဟုတ်ပါတယ်ဗျာဝိနည်းရလည်းအများကြီးသူမမှတ်နိုင်လို့ထွက်ချင်တယ်ပေါ့မပြောတော့ဘူးပေါ့ပြီးတော့မှလည်းအများကြီးဆိုတော့သူမမှတ်နိုင်လို့ထွက်ချင်တယ်ပေါ့အဲ့ဒါနဲ့မြတ်စွာဘုရားရှင်ကတော့ဉာဏ်ကြီးကသူ့ကိုပြည့်ရတဲ့တရားတန်တရားဒေသနာဟောမှဖြစ်မယ်ဆိုပြီးတော့ချက်သာတဲ့တင်တစ်ခုတည်းသောတရားကိုစောင့်ရှောက်မယ်ဆိုရင်အကယ်၍စောင့်ရှောက်နိုင်သလားဝိနည်းတွေလည်းအများကြီးမလို့သူမကျက်နိုင်ဘူးအဘိဓမ္မာတွေလည်းအများကြီးမလို့သူကျက်နိုင်လားမကျက်နိုင်ဘူးမှတ်လည်းမမှတ်နိုင်ဘူးချက်တော့မင်းတရားတစ်ခုတည်းဆိုမင်းစောင့်ရှောက်နိုင်သလားတဲ့တကူတည်းဆိုရင်မင်းစောင့်ရှောက်နိုင်သလားကျက်နိုင်သလားထိမ့်နိုင်သလားတဲ့သူကအရှင်ကတကူတည်းတော့ရတာပေါ့တဲ့တကူတည်းဆိုရင်စောင့်ရှောက်နိုင်တယ်ဗျာတဲ့ထိမ့်နိုင်တယ်ဗျာကျက်နိုင်တယ်ဗျာဘယ်တစ်ခုတည်းလဲတကူတည်းနော်ရှင်ဗျာအဲ့တကူကဘာလဲဘုရားလို့ဒီလိုဘုရားရှင်ကပြောတော့ဘုရားရှင်ချက်သားတဲ့မင်းရဲ့စိတ်တကူတည်းကိုပဲစောင့်ရှောက်ဘာလို့စောင့်ရှောက်အောင်မလဲစိတ်တကူပဲကိုစောင့်ရှောက်ဆိုတော့ရှင်ဗျာဘယ်လိုစောင့်ရှောက်အောင်မလဲဘုရားမင်းစိတ်မကောင်းတာမဖြစ်အောင်
ကောင်းလာဖြစ်အောင်ဒီစိတ်ထက်ဖြူစင်အောင်ဆောင်ရှောက်ဘုရားရှင်ဒီလိုဆောင်ရှောက်ခဲ့တကူတည်းကိုပဲဆောင်ရှောက်ခဲ့တာနော်ဘာလို့ပဲဆောင်ရှောက်ခဲ့တာလဲအဲ့ဒီတကူကပါလေစိတ်နော်ဒါကြောင့်ဦးဇင်းတရားကောင်းကြီးနေပြည့်နေတာဒါလေးတကူတော့ဒါလေးတကူပဲဆောင်ရှောက်ရှင်နေတယ်ဆိုတို့တွေဒီစိတ်ကလေးတကူပဲဆောင်ရှောက်ရှင်ဒီစိတ်ကတို့ကောင်းလာဖြစ်တာလဲဒီစိတ်ကြောင့်ပဲနော်မကောင်းလာဖြစ်တာလဲဒီစိတ်ကြောင့်ဘုရားဆိုတာကိုယ့်ရဲ့စိတ်နဲ့ထိုက်တန်တယ်လို့ဂျူးပြီးရတယ်။ဘုရားဆိုတာကိုယ့်ရဲ့စိတ်နဲ့ထိုက်တန်တယ်လို့ဂျူးပြီးကြတာလို့ဘုရားဆိုတာကိုယ့်ရဲ့စိတ်နဲ့ထိုက်တန်တယ်လို့ပါဖြစ်တာလေဂျူးပြီး။ကောင်းတဲ့စိတ်ထိုင်ကောင်းတဲ့စိတ်ထိုင်ရင်ကောင်းတဲ့ဘဝဖြစ်တယ်။မကောင်းတဲ့စိတ်ထိုင်ရင်မကောင်းတဲ့ဘဝဖြစ်တယ်။သူတွေဘဝတွေဆိုးလိုက်တာတချို့ဘဝတွေသိဆိုးတယ်ကြည့်ကြည့်စာဝတ္ထီအရှင်မပြေဘူး။ဘုရားဆက်ပြီးတော့ပရိသတ်တွေနေတယ်ကပရိသတ်တွေနေတဲ့ဆင်းရဲတဲ့ဘဝတွေမှာပရိသတ်တွေနေရတယ်။နောက်အလုံးလုံးရင်းနဲ့လုံးသမျှဒုက္ခနဲ့ကြုံပြီးတော့ဆင်းဆင်းရဲစားတော့နေရတဲ့ဆင်းရဲဒီလိုနဲ့ဆင်းဆင်းရဲအဲဒီဆင်းရဲတဲ့နေဆင်းရဲနဲ့ပြည်ပြီးတော့ဆင်းရဲတဲ့ဘဝကိုပြန်ပြီးတော့ရောက်သွားတဲ့သူတွေရှိတယ်။ဘာဖြစ်လို့လဲဆိုတော့သူ့ရဲ့စိတ်ကြောင့်ဆင်းရဲစီတဲ့စိတ်ထားခဲ့တယ်။နောက်အိတ်တံမင်းစီရစိတ်တွေမနာလိုဝန်တို့စိတ်တွေမကောင်းတဲ့စိတ်တွေပေါ့လေဒီလိုစိတ်တွေထားခဲ့တာ။တချို့ကြတော့ပရိသတ်တွေနေပြီဆိုတဲ့ချမ်းသာတဲ့မိဘချမ်းသာတဲ့အနေထားမှာသွားပြီးတော့ပြိတ္တနေနေတယ်။အော်သူစိတ်ကောင်းလေးထားခဲ့။ပြီးတော့ဇီဝရေးပညာလုပ်ပြီဆိုရင်လည်းလုံးဝမအဆင်ပြေ။နော်။တခါတခါကောင်းတာဖြစ်လိုက်မကောင်းတာဖြစ်လိုက်ဇီဝရေးလုံးဝအဆင်ပြေလိုက်မပြေလိုက်ဒီလိုလေမကြုံဘူးကြုံလား။ကြုံတယ်ဘာဖြစ်လို့လဲဆိုတော့ဒုစိတ်ကလည်းကောင်းတာထားလိုက်မကောင်းတာထားလိုက်ကိုနော်။ဒုစိတ်ကအများတန်းကောင်းနေလားဆိုတော့မကောင်း။အများတန်းမကောင်းလားဆိုကြတော့လေတခါတခါအာဘလူရဲ့ကံကြမ္မာကြခြုံလိုက်တာဒုများကံကြမ္မာတော့ခါတာဒီလိုပြောရရှိတယ်နော်ခြုံလိုက်ခါလိုက်ဖြစ်နေတဲ့ဒီကံကြမ္မာကြီးကိုအပြစ်တင်နေမဲ့အစားကောက်လိုက်ချောင်းလိုက်ဖြစ်နေတဲ့ကိုယ့်ရဲ့စိတ်ကိုအရင်ပြင်လာတချို့ကြတော့ချမ်းသာလိုက်တာမွေးတွေကမိဘကချမ်းသာတဲ့မိဘရဲ့အရင်ခွဲမှာပရိနိဗ္ဗာန်နေပြီးတော့ချမ်းသာသာသာရှိကြတယ်ဒါပေမဲ့စိတ်ကုန်းစည်တနာကောင်မထိုင်အဲ့လိုအလိုလိုနောက်ရောက်အလိုလိုဆင်းရဲသွားအလိုလိုချွတ်တဲ့သွားတချို့အသက်ကသာကြီးတာစိတ်ကမကြီးဘူးကျွန်တော်ဘောကောင်းစရာပြည်ခဏခဏဆိုဆိုပြီးတော့ဆုံးမအသက်ကကြီးဒုက္ခကြီးစိတ်မကြီး၍ခတ်တတ်သည်ဒီလိုဆုံးမအသက်ကကြီးတယ်ဒုက္ခကြီးတယ်စိတ်မကြီးလို့ခတ်တယ်အသက်ကကြီးဒုက္ခကြီးစိတ်မကြီး၍ခတ်တတ်သည်ဆိုအသက်ကကြီးအသက်ကကြီးဒုက္ခကြီးစိတ်မကြီး၍ခတ်တတ်သည်စိတ်မကြီး၍ခတ်တတ်သည်လူတွေကြည့်ကြတော့အသက်ကလည်းကြီးတယ်လူကလည်းကြီးတယ်စိတ်မကြီးရင်ခတ်တတ်ကလေးတွေနဲ့စကားပြောလဲအဆင်မပြေကလေးတွေနဲ့လည်းအဆင်မပြေလုပ်ငန်းမှာလည်းအဆင်မပြေအရင်လူနဲ့လည်းအဆင်မပြေအပြင်းလူနဲ့လည်းအဆင်မပြေဘာဖြစ်လို့လဲဆိုတော့အသက်ကကြီးလူကကြီးဘာမကြီးလို့လဲစိတ်မကြီး၍ခတ်တတ်သည်တဲ့စိတ်ကြီးကြီးထားနော်စိတ်ကြီးကြီးထားကြစိတ်ကြီးကြီးထားမှအလုံးနဲ့အစဉ်ပြေတာဘဝဆိုတာကိုယ့်ရဲ့စိတ်နဲ့ထိုက်တန်တယ်လို့ကြိုးပေးတာစိတ်ညံ့ရင်ကြိုးပေးညံ့စိတ်ကောင်းရင်ကြိုးပေးကောင်းစိတ်အလယ်လက်ဆိုရင်ကြိုးပေးရအလယ်လက်ကိုယ်စိတ်နဲ့ပဲဆိုင်တာအဲ့ဒီပါဠိဘာမှာပြောတာကာမပစ္စယောကာမပစ္စယောတိကုသလံကုသလံကာမဝိပါကနံခန္ဓာနံကတ္တတံသရူပနံဘာတဲ့လဲကာမပစ္စေနပစ္စယောကဖွင့်ရရတဲ့တော့ရှိပြီးတော့နောက်တစ်ပိုက်ပါလေစေတနာသံယောတကနံဓမ္မနံတသမုဒ္ဒနာနံသရူပနံကမ္မပစ္စယနာပစ္စယောကိုယ့်ရဲ့စေတနာတိုင်းကျူးပြီးတာဘုရားဆက်ကံဆိုတာစေတနာကိုပြောတာနော်ကံဆိုတာအလုပ်ပဲသူငငယ်ဘုရားဆက်လို့ပြန်ခဏခဏဆုံးမတာကောင်းသူကိုပေါ့မကောင်းသူကိုရှောင်အကြံအောင်ဖို့အားခဲမြေရန်စိတ်ကိုဆုံးမပါပဆိုတဲ့ဝိတက်ကိုကျင်းအမြင်မှုကိုမပြုတ်ထိုက်မမိုင်းမအသက်ရှိရှာဖွေမပညာရထင်ကြတာကကံကံဆိုတာအလုတ်အလုတ်ကောင်းမှကံကောင်းပြန်မန္တာဆူမှကြော်စောဤဒီလိုဆုံးပါအလုတ်ကောင်းမှကံကောင်းတယ်အလုတ်မကောင်းရင်ကံမကောင်းမန္တာဆူမှကြော်စောတယ်မမန္တာအတကကြီးဒုကကြီးစိတ်မကြီးပြီခတ်တတ်ပြီတို့ပုရိသေတဘာဝဥစဉ်စဉ်းစားကြည့်ရနော်ပုရိသေဆိုတော့အမြဲတမ်းကောင်းတဲ့စိတ်ကြီးဖြစ်သလားဆိုတော့လည်းမဖြစ်ဘူးအမြဲတမ်းမကောင်းတဲ့စိတ်ကြီးပဲဖြစ်သလားဆိုတော့လည်းမဖြစ်ဘူးဒ
ဒါပေမဲ့အဲ့ဒီအမျိုးသမီးအဲ့ဒီအမျိုးသားကိုကြည့်ကြည့်လိုက်မကောင်းတဲ့စိတ်တွေတောက်လျှောက်ဖြစ်အဲ့လိုဆင်းရဲသူ့ဘာသူကိုဆင်းရဲနေတယ်အဲ့ဒီစိတ်ကောင်သူ့ဘာသူဆင်းရဲနေဆိုကြပါစို့ဘီကိန်းသွားကင်တယ်ဘီကိန်းတော့သူလည်းပုရုဇင်မဲ့လေဘယ်လိုမဆိုပုရုဇင်မဲ့တယ်များဒီလိုစိတ်တွေရှိတယ်ကောင်းတဲ့စိတ်ဝင်တယ်ရှိတယ်မကောင်းတဲ့စိတ်ဝင်တယ်ရှိတယ်သူ့တဏ္ဍာမှာအိတ္တမစီယဖြစ်တယ်လို့ငါတဏ္ဍာမှာလည်းအိတ္တမစီယဖြစ်တာသူ့တဏ္ဍာမှာဒေါသဖြစ်တယ်လို့ငါတဏ္ဍာမှာလည်းဒေါသဖြစ်တယ်သူတဏ္ဍာမလောဘဖြစ်တယ်လို့ငါတဏ္ဍာမလည်းလောဘဖြစ်တာသူတဏ္ဍာမမာနဖြစ်တယ်လို့ငါတဏ္ဍာမလည်းမာနဖြစ်တာအရိယပုဂ္ဂိုလ်ကြီးတွေဆုံးမထားတာလူကိုမမုန်းတဲ့ကိလေသာကိုမုန်းတဲ့ပါတယ်လေလူကိုမမုန်းတဲ့လူမမုန်းတဲ့ကိလေသာကိုသူကလူကိုမုန်းတာဥပဒုကြီးကတော့ဒီစိတ်ကြီးဖြစ်တာပဲဒုပဒုကြီးကဒီစိတ်ကြီးဖြစ်တယ်မတားလဲဆိုတော့လူကိုမုန်းတာအမှန်တကယ်ကသူတဏ္ဍာမဖြစ်တဲ့ကိလေသာကိုသူတဏ္ဍာမမာနဖြစ်တဲ့အဲ့မာနကိုသူတဏ္ဍာမအိတ္တမစ္ဆယဖြစ်တဲ့အဲ့အိတ္တမစ္ဆယမောင်းအောင်တို့အလိုမောင်းလူကြီးကိုသွားပြီးတော့မောင်းတာစာရဲမှာတော့ဥပမာဘယ်လိုပေးထားလဲဆိုရင်ခွေးရဲ့ခြင်းတည်းရဲ့ချုံပိုးတဲ့ငယ်လုံးပြလိုက်ဆိုရင်အဲ့ချုံပိုးတဲ့ကိုခွေးရဲ့ပြင်းဟောင်းပြင်းဟိုက်ဆယ်လုံးပြင်းအဲ့ဆယ်ကပြင်းဟိုက်အလုံးတရံပြင်းအလုံးတရံပြင်းပြီးတော့အခါတရံပြင်းပြီးတော့ဟိုက်ဒီအောင်ပဲပြီးတော့မောင်းနေတာကိုကြာတော့ချင်းတိကြတော့အဲ့လိုပေါ့ငဲလုံးကိုခြုံပုတ်ကိုဖြစ်တဲ့ရေတဲ့ကိုဖြစ်တဲ့ရှားကကြိုက်တယ်ဒေါသကြိုက်တယ်အိတ္တမစ္ဆယအနာလုံတို့ရဲ့အိတ္တမစ္ဆယသူကလည်းငဲနိုင်တယ်လက္ခဏာကနာပြောသူကလည်းငဲနိုင်ကိုလည်းငဲကြောင်ကိုကငဲနိုင်ရဲ့ဟဲ့ဘသူ့ကိုအိတ္တမစ္ဆယဖြစ်လိုက်စတော့ဟိုတန်းဖြစ်ပါလေငဲနိုင်ဟိုကိုလည်းငဲကြောင်ဖြစ်နေမှဖြစ်နေရေးတော့မကြည့်ဘူးတန်းဖြစ်အိတ္တမစ္ဆယကိုကငဲနိုင်ဟိုကိုလည်းငဲကြောင်ငဲကြောင်ဆိုတော့တန်းဖြစ်တရားအထုတ်တယ်ဆိုတာကိုယ်တဏ္ဍာမှာဖြစ်နေတဲ့ဒီအိတ္တမစ္ဆယတွေမနာလိုလိုစိတ်တွေမာနစိတ်တွေညာကဒေါသစိတ်တွေဖြစ်ဒီစိတ်တွေပြန်ပြီးတော့တောင်းလန့်ပြန်ပြီးတော့တောင်းလန့်ဒီစိတ်ဝင်ရင်မဝင်အောင်ပြန်ထွက်ပေါအောင်ဒီလိုတော့တယ်သူကမမုန်းတဲ့ခိတိတာကိုမုန်းတဲ့အဲ့ဒါလေးသဘောပေါက်ရင်တခါတခါအဲ့ဒါလေးစဉ်းကျင်လိုက်လို့ရှိရင်တော်တော်စိတ်ချမ်းသာတယ်တော်တော်စိတ်ချမ်းသာတယ်တတိတန်းကြည့်အဲ့ဒါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကသောသောယဟန်တော်လေးကိုချက်တန်းယဟန်တဲ့ဒါလေးတခုပဲဆောင်းရှောင်းနေကြတယ်ကွယ်တဲ့မင်းဒါလေးတခုပဲဆောင်းရှောင်းတော့အရှင်မြတ်ဘာဆောင်းရှောင်းလဲဒီမင်းရဲ့စိတ်ကလေးပဲဆောင်းရှောင်းတကယ်ချမ်းသာခြင်းလေဆိုရင်စင်ရကလွတ်စေခြင်းလေဆိုရင်ဘာလို့မဆိုတခုတည်းပဲဆောင်းရှောင်းအောင်ဒါလေးတခုပဲဆောင်းရှောင်းအောင်ဘာလဲဆိုရင်ကိုယ့်ရဲ့စိတ်ကိုပဲကိုယ်ဆောင်းရှောင်းအောင်ပါနော်သူကြည့်လို့ချင်းဘိုးဘောင်ဆရာကြီးတို့ငငယ်ခဏခဏဆုံးမနေရနော်ဘယ်လိုဆုံးမလဲဆိုလို့ရှိရင်ဥဇေခဏကနာဆိုပါလေစိတ်လိမ်မာမာရုပ်သက်တာမီစိတ်မလိမ်မာရုပ်နာလိမ့်မီအယုတ်အမြန်စိတ်ဓာတ်ဆောင်သည်စိတ်မကောင်းရုပ်ပေါင်းခွေးဖြစ်ပြီးစိတ်လိမ်မာရုပ်သက်တာစိတ်မလိမ်မာရုပ်နာအချုပ်ထဲကြနေတဲ့သူစိတ်မလိမ်မာခဲ့လို့ဒေါသထွက်တဲ့ဒေါသအလျောက်လုံးပြီးလို့ချုပ်ထဲကြတယ်အနစ်စက်ခံရတဲ့သူတွေဒေါသဖြစ်တဲ့ဒေါသအလျောက်လုံးပြီးလို့အနစ်စက်ခံငရေရောက်နေတဲ့သူတွေဖြစ်နေတဲ့ဒေါသစိတ်မကောင်းတဲ့စိတ်ကိုမထိနိုင်လို့ငရေရောက်တတိယံဖြစ်နေတဲ့လူတွေဖြစ်တဲ့မကောင်းတဲ့စိတ်ကိုမထိနိုင်လို့တတိယံသွားဖြစ်တယ်။တတိယံဖြစ်တာမှထပ်ပြီးတော့ကိုယ်မထိနိုင်ဘူး၊ကိုယ်လေးတွေကြည်မလား။အချက်ကလေးတွေကြည်မလား၊ငှက်ကလေးတွေကြည်မလား။ကြည်နိုင်ခြင်းချင်းပဲ။သူကကိုယ်တက်၊ကိုယ်ကသူ့တက်၊သူ့ကိုယ်နိုင်ကိုယ်သူနိုင်ဒီလိုပဲနိုင်ရနေကြတယ်နော်။လူမှလည်းအဲ့လိုစိတ်ဝေးလို့ရှိရင်လူတတိယံဖြစ်သွားပြီလို့ဒီလိုဆိုတယ်နော်။အဲ့ဆိုတော့စိတ်လိမ်မာမှယုတ်တတ်၊စိတ်လိမ်မာယုတ်တတ်၊စိတ်မလိမ်မာယုတ်တာ။ယုတ်အမြတ်စိတ်ဓာတ်ဆောင်ပြီးတဲ့ယုတ်မြတ်တယ်ဆိုတာလည်းဒီစိတ်ကြောင့်မြင့်မြတ်တယ်ဆိုတာလည်းဒီစိတ်ကြောင့်ဉာဏ်တော်ပုဂ္ဂိုလ်ကြီးဖြစ်နေ哦ဒီစိတ်ကြောင့်စိတ်ကိုမြင့်မြတ်လို့စိတ်ကိုမြင့်မြတ်မြတ်ထားလို့ချမ်းသာတဲ့သူတွေရှိတယ်လောကီပစ္စည်းဥစ္စာချမ်းသာတဲ့သူတွေစိတ်ကိုကောင်းကောင်းထားလို့ပစ္စည်းဥစ္စာချမ်းသာတယ်ဆင်းရဲတဲ့သူတွေရှိတယ်哦စိတ်ကိုကောင်းကောင်းမထားလို့ဆင်းရဲနေရနော်လောကီပဲဖြစ်ဖြစ်လောကုတ္တရာပဲဖြစ်ဖြစ်ဒါလေးတစ်ခုစောင့်ရှောက်လိုက်တယ်ဆိုရင်တော်တော်ချမ်းသာစိတ်လိမ်မာမှယုတ်တဲ့တာမီစိတ်မလိမ်မာယုတ်နာလိမ့်မီအယုတ်အမြတ်စိတ်ဓာတ်ဆောင်သည်စိတ်မကောင်းယုတ်ကောင်းခွေးဖြစ်နောက်သူတော်ကောင်းကြီးဆုံးမထားတာလေအပင်လေးပါစိတ်ကြောင့်သွားသည်နိဗ္ဗာန်ကြောင့်မို့စိတ်ကပြုသည်စိတ်ကိုလွတ်ထားစင်ရပွားမီစိတ်ကိုထိမ့်ရင်းငိမ့်နိဗ္ဗာန်ပြီအပင်လေးပါစိတ်ကြောင့်သွားသည်အပင်လေးပါရောက်လာတဲ့ဒီစိတ်ကြောင့်နော်ဒီတတိယပြည်လာသူတွေကရောက်နေတဲ့သူတွေမကောင်းတဲ့စိတ်တွေကြောင့်ပေါ့အပေလေးပါစိတ်ကြောင့်သွားသည်နိဗ္ဗာန်ရောက်ဖို့စိတ်ကပြုတ်
သူချမ်းသာတယ်ချမ်းသာလေးပဲချမ်းသာရတာလေဒီစိတ်ကြောင့်ပဲကောင်းတဲ့စိတ်ကြောင့်ပေါ့စိတ်ကိုလွတ်ထားဆင်းရဲပွားပြီးစိတ်ကိုလွတ်ထားရင်တော့ဆင်းရဲမှာပဲစိတ်ကိုဒိဉ္ဇီအင်းကြီးလေးပဲကြည့်ဆိုကြည့်လိုက်အပင်လေးပါစိတ်ကြောင့်သွားသည်အပင်လေးပါစိတ်ကြောင့်သွားသည်နိဗ္ဗာန်ရောက်မှုစိတ်ကပြုသည်နိဗ္ဗာန်ရောက်မှုစိတ်ကပြုသည်စိတ်ကိုလွတ်ထားဆင်းရဲပွားပြီးစိတ်ကိုလွတ်ထားဆင်းရဲပွားပြီးစိတ်ကိုထိန်းအင်းကြီးနိဗ္ဗာန်ပြီးစိတ်ကိုထိန်းအင်းကြီးနိဗ္ဗာန်ပြီးစိတ်ကိုထိန်းရင်နိဗ္ဗာန်ထိန်ရတယ်ဘုရားရှင်ကတော့ပြည့်ပြည့်ဒီဟန်းလေးကိုစသရဟန်းတဲ့ဒါလေးတစ်ခုပဲဆောက်ရှောက်စီနေတယ်ကွယ်ဘာဆောက်ရှောက်အောင်ပါလဲဗျာဒီစိတ်ကလေးပဲဆောက်ရှောက်တကူတည်းပဲဆောက်ရှောက်အောင်ပါဆိုတော့သူ့အတွက်မလွယ်ဘူးလားမယ်လားညောင်းညားရလားမများဘူးတခုတည်းပဲဒါလေးတခုပဲစောက်ရှောက်နေကြည့်နေအဲ့တခုတည်းကခက်တာအဲ့ဒီတခုတည်းကခက်တာနော်အဲ့တခုတည်းကခက်တယ်လို့ခက်တယ်နော်သူ့ရဲ့စိတ်ကပါပသမေရမတိမနောတဲ့မနောဆိုတာစိတ်ပါပသမေဆိုတာမကောင်းတဲ့နေရာပြောတာဓမ္မတိဆိုတာပြောတာသူစိတ်ကကောင်းတဲ့နေရာရင်မကောင်းတဲ့နေရာပဲဘယ်နေရာကိုပြောတယ်မကောင်းတဲ့တရားပွဲလို့တရားအထုတ်တဲ့နေရာလူနေတယ်လေနာတကယ်ဟိုဒီမြေနေရာတွေလူပါယုံနဲ့တက်ပတ်တဲ့နေရာတတ္တယုံနဲ့ပတ်တဲ့နေရာကန္နာရတ္တဘုရဘပေါ့လေဒီလိုအာယုံနေနဲ့ပတ်တဲ့နေရာတွေကလူအတဲစီတာပဲသူကစပရိသန်နေနေတဲ့ဟိုမာဝရိမြေဆရာတို့ကြားကြီးပြတော့အမေရောတဲ့မဟုတ်တာတဲ့ညလုံးကကိုယ့်ကိုပြန်ကြည့်ဖို့မပြေသူများပဲကြည့်ခိုင်းတာတဲ့အာယုံ၅ပါးပဲရှောက်ကြည့်ခိုင်းတာဘာကိုကြည့်ခိုင်းတာအာယုံ၅ပါးသူကလည်းအာယုံ၅ပါးကြည့်နေတယ်သားဆိုတာသမီးဆိုတာဖြစ်လာတာလေဒီသားရဲ့သမီးရဲ့မွေးလာတဲ့ဆိုတော့ဒီအာယုံ၅ပါးပဲကြည့်နေတာလေလူပါယုံလေးကြည့်နေတယ်တတ္တယုံလေးကြားနေတယ်ခန္ဓာအနန္တလေးနှိုက်ချင်တယ်ရတ္တအရသာလေးကောင်းကောင်းလေးကြည့်ပြချင်တယ်ဖတ်တော့ပါကြည့်ပြနေနော်အဲ့ဒါလေးကိုအမေရောတဲ့မာဝရိမေဆိုတဲ့ဖြာကြီးအတွေးတွေနောက်ဟိုကျေးဇူးတော်ရှင်မိုးဖို့ဆရာတော်ဖြာကြီးတို့ကျေးဇူးတော်ရှင်မာဝရိမေဆရာတော်ဖြာကြီးစကားရဲ့တိတ်ပြီးတော့ဟိုမိုးဖို့ဆရာတော်ဖြာကြီးဆိုလို့ရှိရင်လုံတော်မူသားလားကြားတယ်ကြားလာတယ်ဒါပေမဲ့သူစကားရဲ့ကုတ္တတိခင်ပြီ။မဘောကြီးမြေဆရာကြားရေးဆိုတဲ့အမိတ်ရှိတဲ့စကလုံးလေးတွေဦးစရှောက်ရှောက်ဖတ်ကြရအောင်။ဟောကုတ္တတိခင်ပြီ။ကုတ္တတိခင်ပြီ။မြင်မှာပေါ်တဲ့ဖြစ်မှာပေါ်တဲ့အမိရောက်တဲ့မဟုတ်တာတဲ့တို့အမိရောက်တဲ့သူများကြည့်ခိုင်းတာဟုတ်ပဲကိုယ့်ကိုယ်တစ်ခါမှလက်ကြည့်တို့ကကိုယ့်ကိုကြည့်ခဲ့တယ်။သူများအပြစ်ပဲမြင်တယ်လေကိုယ့်အပြစ်မြင်ခဲ့တယ်နော်။အမှန်တကယ်ကိုယ်ခန္ဓာရဲ့အပြစ်ကိုမြင်ရမယ်။ခန္ဓာရဲ့မမြဲတဲ့ဆင်းရဲတဲ့အဆုံးမရတဲ့စောစောကဒီမျိုးသားလေးကြီးတနေ့တနေ့မိုးလျာနေမိုးချုပ်သူ့အတွက်စောင်းဖို့လိုရတယ်အိပ်ဖို့လိုရတယ်မျက်နှာတပြင်းရတယ်စောင်းပြရတယ်ကြီးကြီးငယ်ဆုံးပြရတယ်ကိုင်းအေးအောင်လုပ်ပြရတယ်အေးလေးအောင်လုပ်ပြရတယ်ဝတ်တူနဲ့ပတ်သက်တာကြီးပဲလုပ်ပြီးရိုင်းရင်လည်းကုတ်ပြရသေးတယ်မျက်လုံးနဲ့အနာမြုံနာနှာခေါင်းရှာပါးစပ်ဝတ်တစ်ခုလုံးသူ့ဟောဝါနာတရားနာဟောဖြစ်တရားဖြစ်သူကိစ္စနဲ့ကြီးရဲ့လူတိုင်းချင်ကုန်တယ်နော်ခန္ဓာဒုက္ခခန္ဓာအဖြစ်ကိုဘာနဲ့ဉာဏ်နဲ့ကြည့်ရမလဲနော်ခန္ဓာဟောခန္ဓာဒုက္ခဒုက္ခအောင်အောင်ဒုက္ခကိုတကယ်မုန်းပြီဆိုရင်ဒုက္ခဆုံးပြီဒုက္ခဆုံးတာနိဗ္ဗာန်ပဲရှိတယ်ဒုက္ခဆုံးတာဗာလဲနိဗ္ဗာန်ဘလောက်ပဲချမ်းသာတယ်ဆိုတဲ့လူပဲပြောပြောခန္ဓာဒုက္ခရှိတာနော်နတ်လည်းနတ်ဒုက္ခရှိတာပဲလူလည်းလူဒုက္ခရှိတာပဲနော်ဒုက္ခမြင်ဒုက္ခမုန်းဒုက္ခကြီးတကယ်ဆုံးပြီဆိုရင်နိဗ္ဗာန်ဒုက္ခဆုံးစီတဲ့အရာကိုဒုက္ခဆုံးစီတဲ့ဒီခန္ဓာရဲ့ဖြစ်သဘောအပြည့်သဘောမမြဲတဲ့သဘောဆင်းရဲတဲ့သဘောစိုးစော32ခုထာတာကိုဉာဏ်လေးနဲ့စိုက်ကြည့်ကြည့်ကြည့်နဲ့ငါဆိုတဲ့အစွဲပြုတ်မဲ့သူတစ်ပါးဆိုတဲ့အစွဲပြုတ်မဲ့ဒါရုပ်ပဲနာမဲလို့ထင်မဲ့နာမကိုရေးစီတာနော်နာယုတ်ကွဲတယ်ဆိုရင်သုဒ္ဓသောတာပန်အစဖြစ်ပြီလို့ဒီလိုဆိုဆက်ရှုဒိဋ္ဌိပြုတ်မဲ့ဒိဋ္ဌိပြုတ်ဝိသိကိစ္စပါဟောတော့ပြုတ်သောတာပန်ဖြစ်ဆက်ရှုသက္ကရာကနာဂံရနဲ့ဒီလိုပဲ30သွားကြအဲ့ဆိုတော့သူများရှုမှတ်တာကိုရပါမလားမရဘူးလားကိုလုံးတာပဲကိုရပါဘူးခုနကဦးစင်းစာရင်းရေးထားတယ်ကိုကြိုက်တာကိုလုံးကိုလုံးတာကိုရကိုရတာကိုယူသူတွေကကိုကြိုက်တာကိုလုံးနေကြတာပဲနော်ကိုကြိုက်တာကိုလုံးကိုလုံးတာကိုပဲရကိုရတာကိုပဲယူရမှာနော်အဲ့ဒါကောင်းတာကြိုက်ရင်တော့ကောင်းတာလို့မကောင်းတာကြိုက်ရင်မကောင်းတာလို့ဘယ်သူကဆုံးဖြတ်ပေးမှာလဲစင်တန်ត្រာကဆုံးဖြတ်ပေးနိုင်မယ်နော်အဲ့ဒါအဆုံးပြတ်ပြီးပြီဆိုလို့ရှိရင်အော်ဟာငငယ်တော့ကံညာကြီးကောင်းတော့ကောင်းတာတွေတွေ့ခင်ရင်ကောင်းတာဆိုပြီးတော့ကောင်းတာလုံးပြီးတဲ့သူအတွက်တော့တောင်းတာပညာဘူးပေါ့မကောင်းတာများစွာလုံးပြီးတဲ့သူအတွက်တော့တောင်းတာကြီးစွာရတတ်တာပေါ့ဆိုတော့
တတ်တဲ့ပြကြီးစီကလေးကိုဒါလေးတကူဆောင်းရှောက်ဆောင်းရှောက်ရတယ်လို့လွယ်ဘူးနော်အဲ့ဒါလေးတတ်တဲ့ပြဒီဖြစ်နေတဲ့ဒီအိတ္တမစီယာကိုကိုဘုံမရအောင်နှုတ်ဘုံမရအောင်ထိတ်တကယ်ကောင်းတယ်ဟိုကျေးဇူးတော်ရှင်မာဂုံးပြန်ဆက်တော်ဘုရားကြီးစပြီးတော့ဦးဇင်းတို့ဖူးတော့ကတပည့်လေးတွေလာပြီးတော့ရှောက်တယ်ဘုံနဲ့သူများတွေတော့ဟိုဆုတောင်းဒီဆုတောင်းဟိုလိုအတိတ်တန်ပြီးတော့အတိတ်တန်ထန်တယ်ပြီးတော့ဘာလုပ်ရလဲအာသန္တာဝတ္တဒုက္ခတော့သန္တာဝဆင်းရဲထမြောက်တဲ့တရားအကြည့်ဖြစ်မယ်ဆရာကြီးတရားပြတဲ့လူကိုတည်ရပါလိမ့်ဖြစ်မယ်ဆိုကိုလုံးမှာကိုရမှာလို့ဆရာကြီးလုပ်လို့ဆရာကြီးရတာကိုကျေးဇူးတော်ရှင်ဖောက်တော်ဆရာကြီးကြွားတယ်ဆရာကြီးယန္တာပုဂ္ဂိုလ်ကြီးတော်များတမှုတယ်ယန္တာပုဂ္ဂိုလ်ကြီးတော်များတမှုတဲ့ဆရာကြီးကိုဟိုစုပန်ဒီစုပန်ပိုင်ညာဆရာကြီးကျင့်လို့ဆရာကြီးရတယ်ကိုလုံးမှာကိုရတာဘုရားရှင်တော်မှာရှင်းသားရအောင်လားသားတော်လေးရအောင်လားမင်းရောယဟန္တာဖြစ်လို့တန်းဖြစ်ခိုင်းလို့ရရင်လားမရဘူး။ရောင်းလာဒီလိုကျင့်ကွာဇူလာရောင်းလုံးဝါဒတို့မာရောင်းလုံးဝါဒတို့အမတ်တိကရောင်းလုံးဝါဒတို့စသည်ဖြင့်ပေါ်ရတယ်။ကိုယ်တိုင်းကျင့်မှာကိုယ်တိုင်းရတယ်။ဘုရားကျင့်မှာဘုရားသူကိုယ်တိုင်းကျင့်လို့သူရတယ်။ရောင်းလာလည်းသူကိုယ်တိုင်းကျင့်လို့သူယဟန်ဖြစ်မှာယဟန္တာဖြစ်တာရောင်းလာလေ။နော်။ယဟန်ဖြစ်မှာယဟန္တာဖြစ်ခုနှစ်နှစ်သားတဲ့ဒီကန်းစီရတယ်။ယဟန်ဖြစ်မှာယဟန္တာဖြစ်။ဒီတိုင်းပြီးလို့သာရာကြီးဆိုလို့ရှိရင်ရော့အင်းဆိုပြီးတော့ယဟန္တာဖြစ်လိုက်လေ။ပြေးလို့တာရာကြီးဆိုလို့ရှိရင်ပြေးပြမှာပေါ့ဒီစနစ်တော့ပြေးလို့ရဒီလိုနေတကယ်လိုက်နာကျက်သုံးတယ်ကျကိုယ်ကိုယ်တိုင်းပဲလိုက်နာကျက်သုံးရတယ်ဒီစနစ်ဘလို့ကျင့်ဘလို့ကျင့်ဒီစနစ်ပဲပြေးရကိုယ်ကိုယ်တိုင်းပဲလိုက်နာကျက်သုံးရတယ်ဆိုဆရာကြီးဒီလိုအရင်ဒီပါအဋ္ဌံဘာမှအဋ္ဌံနဲ့လို့အဋ္ဌံကျင်တော့ဒီလိုအဋ္ဌံလို့ကိုယ်စိတ်ထဲမှာဖြစ်တဲ့ဒီအိတ္တပင်စရာစိတ်မနာလိုမလိုတဲ့စိတ်ဒီစိတ်ကိုကိုယ်ပေါ်နှုတ်ပေါ်မရောဘယ်နည်းနဲ့ညီပါမဲလို့အဲ့လိုအဋ္ဌာန်ခဲ့ခုဖောက်တော့ဆရာဘုရားကြီးကြွနေတယ်ဖူးမယ်ဆိုရင်ဘာမှတခုခုအဋ္ဌာန်ခြင်းလဲဆိုရင်ဖြစ်နေတဲ့အိတ္တမစီယစိတ်ဒီတိုင်းမှဖြစ်တယ်နော်အဲ့ဒါမဖြစ်ဘူးဆိုတာရှောက်ပြောအဖြစ်ကြီးနဲ့ဖြစ်နေပဲကွာဒီဖြစ်တဲ့အိတ္တမစီယစိတ်ကိုတပြေတော့တရတိတိလုံးဝကိုယ်ပေါ်နှုတ်ပေါ်မရောထိမှမယ်ဆိုထိတနည်းကြည့်ဒီကိုယ်ပေါ်နှုတ်ပေါ်မရောထိမှမယ်ဆိုထိတကယ်ချမ်းသာတချို့ကအသက်ကကြီးလူကကြီးစိတ်မကြီးတွေခတ်တတ်တယ်တကယ်တရားတစ်လုံးသိမှုအားနေတော့ဒီလိုပဲဝစီကံအနေနဲ့အများမကောင်းကြောင်းကိုကောင်းကြောင်းပြောတရားနဲ့တရားစီဝိဒီကွဲကြတို့သာသနာမှာလည်းရှိတယ်ဒုဗောင်လူလောကတက်ကြီးတဲ့သူတွေမှာလည်းရှိတယ်အသက်အလေလက်မှာလည်းရှိတယ်ငယ်တဲ့သူတွေမှာလည်းရှိတယ်အဲဒီစိတ်တွေကြောင့်လူတွေတရားနဲ့တရားမိသားစုဆိုမညီညွတ်ဘူးအဖွဲ့အစည်းဆိုမညီညွတ်ဘူးမညီညွတ်ကြတာဘုရားရှင်အိတ္တမစ္ဆေဒသံယောဇနာဤထာနဲ့ဣဒံမစီယတန်ရောစီကြောင်းပါတန်ရောစီကြောင်းလေနော်ဒီတန်ရောစီကတော်တော်ဆိုးတယ်ဆိုဣဒံမစီယောတန်ရောစီဖြစ်ဘာလို့တန်ရောစီဖြစ်တာလဲဒီဣဒံမစီယမနာလိုတဲ့စိတ်ဝန်လိုတဲ့စိတ်ကိုတွဲတားနေတာအဲ့စိတ်ကြီးကိုတော့ကြာရအဲ့စိတ်ကြီးဝင်နေတာကိုတော့လုံးဖြစ်တယ်တော်တော်တော်ဝင်ရရစီရင်တော့တတိထားကြည့်နော်ဘုန်းကြီးနေမှာလည်းရှိတယ်နော်ဒီလက်ရှင်နေမှာလည်းရှိတယ်နော်အဲ့အရွယ်ကြီးတဲ့သူတွေမှလည်းရှိတယ်နော်အလက်လက်တွေမှလည်းရှိတယ်ငယ်တဲ့သူတွေမှဥပဒုတော်ဘသူမအကုန်လုံးကိုရှိတယ်အရှိနဲ့ရှိလေးပဲကွာအဲ့ဒီရှိနေတဲ့ဒီစိတ်ကိုကိုယ်ပေါ်မရောက်အောင်နှုတ်ပေါ်မရောက်အောင်ဟာတပတ်ထင်းရင်အဲ့တပတ်ချမ်းသာတစ်နှစ်ထင်းရင်အဲ့ဒီတစ်နှစ်ချမ်းသာထင်းကြည့်ထင်းကြည့်တတိထားကြည့်အောင်ဦးစင်အရာတတိထားပြီးကိုယ့်ကိုဂယုဆိုင်ပြီးတတိထားကြည့်တယ်တော်တော်ချမ်းသာနှုတ်ပေါ်မရောက်အောင်လှုပ်ကနေလှုပ်ကနေတို့လှုပ်တယ်ထွက်ချင်တယ်လှုပ်ကနေထွက်ချင်တယ်ကိုဘူညာနဲ့ပြောတာပေါ့အကိုဘူညာနဲ့လောက်တာပေါ့တော့ဘူညာနဲ့ပြောတာပေါ့သူတော်တော့ဘယ်လိုပဲသူတော်တော့ဘယ်လိုပဲအဲ့ဒီစကားကြောင့်တဖက်လူတွေမှာစိတ်ဝင်ကြွဲသွားတာတဖက်လူတွေမှာအကြောင်းကျိုးမရှိပါဘူးဒါမရှိကြဘူးကာယကံအနေနဲ့ကြတော့ဟိုရှေ့တော်ကဘောလုံးသမားတွေတော်ရယ်ဆိုရင်ချောင်းမြိတ်တာလို့ဘာလို့ပေါ့လေလက်ဝဲသမားတွေစကိတ်ချန်ပီယံတွေဒါတွေတိတ်တော်ရယ်ဆိုတော့ရှင်လိုက်ပြီဆိုလို့ရှိရင်ရှုံးမှဆိုလို့လေချောင်းပြီးတော့ဒါကာယကံနဲ့ဝစီကံနေနေတာတော့အများကြီးကျွန်းလို့ပြတ်တော့တတိထားကြည့်အဲ့ဒီစိတ်ကိုတပတ်ထိအဲ့တပတ်ချမ်းသာအဲ့ဒီစိတ်ကိုတလထိအဲ့တလချမ်းသာတစတစကျင့်ဝတ်မှကျင့်ပေးမှသာလျှင်ဘဝတောင်တောင်စက်တိုင်းကောင်းတစတစလုပ်ပြီးဟိုအလေးကျင့်နေများလာတော့အလေးထားဖြစ်တဲ့အလေးလာတဲ့အလေးထားရင်အောင်မြင်မှုဆိုတဲ့အပြီးပွင့်ရတဲ့တနည်းနည်းလောက်ကြည့်နော်လောက်ကြည့်လူတိုင်းမှဖြစ်တယ်နော်ဒီစိတ်ကအိတ္တမစ္ဆေရသံယောဇနာဤထာနအိတ္တမစ္ဆေရသံယောဇဉ်ကြောင့်လူတွေမညီညွတ်ကြဘူးအိတ္တမစ္ဆေရသံယောဇဉ်ကြောင့်ညာန်တွေမညီညွတ်ကြဘူးအိတ္တမစ္ဆေရသံယောဇဉ်ကြောင့်အသက်ကြီးတဲ့လူတွေမညီညွတ်ကြဘူးအိတ္တမစ္ဆေရသံယောဇဉ်ကြောင့်အလေအလတ်လူတွေမညီညွတ်ကြဘူးအိတ္တမစ္ဆေရသံယောဇဉ်ကြောင့်ငယ်တဲ့လူတွေမညီညွတ်ကြဘူး
ပါတန်ရုံးစင်တယ်အိတံပစ္စည်းရတန်ရုံးစင်ဓာကြီးကိုတွေ့ရတယ်ကွာသူကဓာကြီးတွေ့တယ်တကယ်ဟိုတာဝန်ကတော့ရစီရဓာကြီးကိုတွေ့တယ်ဟဲ့ဘလူကိုမနာလိုစိတ်ဖြစ်လိုက်တဲ့ဟိုတန်းဖြစ်တယ်ဟဲ့ဘလူကိုဝန်တိုစိတ်ဖြစ်လိုက်တဲ့ဟိုတန်းဖြစ်တယ်ကိလေသာလည်းငယ်နိုင်ဘူးသူကလည်းငယ်ကြောက်ဆိုတော့သူခိုင်းသမျှအကုန်လုံးဒါလေးတခုတော့စောင့်ရှောက်ကြည့်ခြင်းလေတဲ့ဒီမကောင်းတဲ့စိတ်ကလေးကိုတတ်နိုင်တဲ့မြစောင့်ရှောက်ရင်အဲ့ဒီကိုချမ်းသာပြီးဘုရားရှင်ကဘယ်ဒါလေးစောင့်ရှောက်ွယ်ဆိုပြီးတော့စောစောကဦးနဲ့အစမှရွတ်တဲ့တရားခါလာလေးဟောပြတယ်တုတုတတန်သူတိဘုန်ံယတ္တကာမနိပါတိနံစိတ်တံရက္ခိတမိတာဝီစိတ်တံဂုတ်တံဒုက္ခဝဟံသာရောတရားတော်နေကြပါတယ်များတရားဓမ္မပေါင်းသူတော်ကောင်းတို့သူတုတ်တန်အလုံးမြင်နိုင်ခဲ့ထသောစိတ်တရားမြင်နိုင်ခဲ့တယ်ဘာဖြစ်တယ်တဲ့လဲမြင်နိုင်ပါဘူးမမြင်အောင်တော့သူစိတ်ကောင်းသလားမကောင်းသလားမမြင်အောင်တော့မြင်နိုင်ခဲ့တယ်သူနိဗ္ဗာန်အလုံးသိမ့်မွေ့တယ်တဲ့ဒီစိတ်တရားအလုံးသိမ့်မွေ့တာဇတ္တကာမနိဗ္ဗာန်တိနံအမှတ်မရှိတဲ့ကာမဂုဏ်အာယုံမှာရောက်နေလေရှိတယ်တဲ့အဖေမရစမွေးတယ်ကာမဂုဏ်အာယုံနဲ့မွေးလာတာကိုဒုတိယကာမဂုဏ်အာယုံနဲ့ပျော်ပြီးတော့ကာမဂုဏ်အာယုံနဲ့မွေးလာတော့ကြီးလိုက်ရင်ကာမဂုဏ်အာယုံနဲ့ပဲကြီးချင်းလူပါယုံတတ္တကန္နာရတ္တဖရဘဓမ္မယုံဒီအာယုံလေးနဲ့ပတ်သက်ပြီးတော့ပဲတို့ကကြီးချင်းနဲ့ကိုယ့်ရဲ့ခန္ဓာရဲ့အဖြစ်ကိုဘယ်သူမှကြီးချင်းတဲ့တော်တော်လေးသူတရားရှုနေရင်တော့မှတော်တော်လေးရှုပြီးကြီးွေသွားတယ်နော်တခါတရားရဲ့သဘောတဘာဝတိကြီးနှစ်သက်ပြီးသဘောကျပြီးဆက်တော့ဆက်ဆက်ဒီလိုရှုရတာပြောလာတိထာကြီးနော်တိထာကြီးအဲ့ဒါဆိုယတ္တကာမနိပါတိတံအကျင့်အမှတ်မရှိတဲ့ကာမဂုဏ်အာယုံမှာရောက်နေလေရှိတယ်တဲ့ပြီးတော့ဘာဖြစ်လဲဆိုရင်သူတစ်ပါးရဲ့အဖြစ်ကိုပဲရှုမြင်တတ်တဲ့သဘောရှိတယ်မဘဝိပင်ဇာတိပြောတာကိုယ်သိကြအဖေမေအမေဘဝတွေမဟုတ်တာလေသူများကိုပဲကြည့်ခံနေတယ်များများမျက်လုံးကပုပ်ပုပ်ပြန်ပြီးတော့ကြည့်ဖို့ထဲ့မပြေးနိုင်ဘူးတဲ့မျက်လုံးကဟိုဘက်ကပဲကြည့်တယ်ဒီနောက်ပြန်မကြည့်ဘူးကိုယ့်ကိုပြန်မကြည့်ဖြစ်ဘူးလေခန္ဓာအထုတ်တယ်ဆိုတာတရားနာတယ်ဆိုတာခန္ဓာရဲ့အဖြစ်ခန္ဓာဒုက္ခကိုမြင်အောင်ကြည့်ပါဒီဒုက္ခတွေမြင်မယ်ဒုက္ခတွေမြင်ဒုက္ခတွေကိုမုံမယ်ဒုက္ခတွေကိုယုံတယ်ဒုက္ခတွေမုံဒုက္ခတွေယုံမှဒုက္ခတွေဆုံးတယ်ဒုက္ခဆုံးတာနိဗ္ဗာန်ပေါ့နော်သူတုတ္တနသူနိဗ္ဗာန်ယတ္တကမနိဗ္ဗာန်တိနံစိတ်တရကိတာမိတာဝီဒေကုံပြိတ္တေဝါစတရချစ်သမီးတို့သူတုတ္တနအလုံးမြင်နိုင်ခဲ့တော့သူနိဗ္ဗာန်အလုံးသိမ့်မွေးလာစွာသောယတ္တကာမနိပါတိနံအမတ်မရှိသောကာမဂုဏ်အာယုန်ဒီမှာရောက်နေလေရှိသောစိတ်တရခိထမိတာဝီစိတ်တံအဲ့ဒီစိတ်ကိုမေတာဝီပညာရှိသူတော်ကောင်းဒီရခိတဆောင်းလျှောက်ရာယကိုယ်စိတ်ကိုဆောင်းလျှောက်စိတ်တံဂုတ်တံဒုက္ခဝဟံဂုတ်တံလုံးကျော်သောထိမ့်သိမ့်ဆောင်းလျှောက်ထားတဲ့စိတ်တံစိတ်သည်ဒုက္ခဟောဝဟလောကီချမ်းသာလောကုတ္တရာချမ်းသာကိုဆောင်တတ်ပါ비မေချမ်းသာဖူချမ်းသာတွေကိုဆောင်တတ်ပါ비ဣတိသောဘဂဝါဘုနာကြောင့်သောတကောကောင်းနှင့်ပြည့်စုံတော်မူတဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဣမံဓမ္မကထဣတိယကတာဒေသနာတော်ကိုအဝေါ်စကရုဏာရှိသမေတ္တာဖြင့်ဟောကြားတော်မူခဲ့ပါ비တတိဘုရားရှင်ကဒါလေးတစ်ခုပဲစောင့်ရှောက်ကြည့်နေတယ်ပါဠိပဲစောင့်ရှောက်နေတာလေအဲ့ဒီဒါလေးကပါဠိလေအေးဦးဇင်းတို့လည်းစောင့်ရှောက်ရတာပဲတို့ဆရာလေးတွေလည်းစောင့်ရှောက်ကြတို့ဦးဇင်းတွေလည်းကိုယ်စိတ်ကိုစောင့်ရှောက်ကိုယ်စောင့်ရှောက်တဲ့စိတ်ကကိုယ်အကောင်းဆုံးဆွမ်းရည်အကျိုးတွေပေးတာနော်သူများစောင့်ရှောက်ရင်သူများအကျိုးပေးမှာကိုယ်စောင့်ရှောက်ရင်ကိုယ့်အတွက်အကျိုးဖြစ်တာပဲနော်ဘုရားရှင်ကเจตนาปริโยตานี่ไอ้ติยาเจตนากาลายะซုံးมาเด้ตอปิกุไอ้ซ้อซ้อว่าโกลวยโมโรโลอุคิมาสาระโลขอเด้โกลวยโมโรอู้จ่ออวินโดโลขอดิวินีเดียแลเมียรอมะมัดไนวิธีมาแลเมียรอมะมัดไนถั่วมาผิดเด้งานายมาเยหลอกซื่อถั่วมาผิดแม่เนาะอะกูรอพยาชิยาบาตะคู่เวมาไคนะเด้ไอ้ตะคู่บาเด้สิบาลีตะคู่เวซ้อมช่อกี้บาซื่อเมียละเนี่ยနေနေလေးလားအဲ့ဒီနေနေလေးရောက်ခဲ့အဲ့ဒီနေနေလေးကတို့အကုန်သူတွေပေါ့ကိုလည်းပါပါတယ်အကုန်လုံးအဲ့ဒီနေနေလေးကိုတို့ခဲ့တယ်အဲ့ဒီနေနေလေးကိုဒီတစ်ခုတည်းကိုတကယ်စောင့်ရှောက်လိုက်ပြီဆိုတော့အဲ့ဒီစောင့်ရှောက်ကိုယ်စိတ်ကိုလိမ္မာအောင်ယဉ်ကျေးအောင်သိမ့်မှုအောင်တင်းတင်းစောင့်ရှောက်တဲ့အရိယာမေတ္တရားတွေမှာအကျုံးဝင်အောင်
တကယ်ကိုတမာတိရေထူထောင်ထူထောင်ပြီးတော့ဝိပဿနာရေဆက်ရှုရှုတဲ့အခါမှာဒီဟန်လေးကသောတပန်ဖြစ်တယ်တဲ့သောတပတိဖလံပါပုဏ္ဏိသောတပန်ဖြစ်အဲ့ဒီတရားကာရနာတဲ့အခြားအခြားသောပုဂ္ဂိုလ်တွေကလည်းသောတပန်ကြီးအများကြီးဖြစ်တယ်ဒေသနာအဲ့ဒီတရားကာရဒေသနာမဟာဇနတလူအပေါင်းအားတတိကအကျိုးရှိတဲ့တရားဒေသနာတွေအဟောတိဖြစ်တယ်ဆိုပြီးတော့အညတရာဥက္ကဋ္ဌိကဘိက္ခုဝုထုကိုဤကုန်းချုပ်တယ်ကဲဒီတရားနာကြတဲ့တော်ကောင်းများလေဥစဉ်တရားကောင်းစီပြေးလိုက်ကြပါလေလေဒါလေးတခုပဲစောင့်ရှောက်နေကြတယ်အဲ့ဒီဒါလေးကပါလေလေအဲ့ဒီစိတ်ကလေးကိုတတ်နေသမျှမလိမ္မာလိမ္မာမြင်ကြည့်ရင်ကြည့်အောင်မသိမွဲ့တမွဲ့အောင်ထင်းထင်းစောင့်ရှောက်ပြီးတော့အဲ့ဒီထင်းထင်းစောင့်ရှောက်တဲ့စိတ်ကလေးကလောကီမှာလည်းချမ်းသာလောကုတ္တရာဖြစ်တဲ့တမတ်တခုချမ်းသာအထိဆောင်းနိုင်တဲ့ကိုယ့်ရဲ့စိတ်ခွန်အားတွေကိုဖြစ်စေတဲ့ဒီစိတ်ကိုစောင့်ရှောက်ခြင်းဖြင့်စိတ်တို့ရဲ့အမြင့်ဆုံးဖြစ်တဲ့အမြင့်ဆုံးဆွမ်းရည်ဖြစ်တဲ့တိတိတဲ့ဝိသိကိစ္စကွာတဲ့သောတာပန်ဆက်ပြီးတော့ရှုမှတ်တဂရကအနာကယန္တာအဆင့်တိရနိုင်တဲ့သရောကောင်းတွေဖြစ်နိုင်ကြပါစေကုန်တည်းသာဓုသာဓုသာဓုကဲမေတ္တာဝါစာပဲကလေးဆိုပြီးတရားသိဉာဏ်ရအောင်ဆိုတတ္တလောကတ္တလူနံမြမသွေတတ္တလောကတ္တယဖယဣတယစေတွေယဖယဣတယစေတွေယုတိနိသကြာဘူဇိယုတိနိသကြာဘူဇိနိဗ္ဗာန်စံမြနိုင်ပါစေနိဗ္ဗာန်စံမြနိုင်ပါစေလောဘဒေါသမောဟခြင်းဝိလောဘဒေါသမောဟခြင်းဝိဣမိတုံမကြီးမားတလိဣမိတုံမကြီးမားတလိနိဗ္ဗာန်ရောက်ကြောင်းသရောကောင်းတရားတွေကြောင်းသူတော်ကောင်းတရားတွေကပါတိတဲ့မြထုံးပနိုင်ပါစေကပါတိတဲ့မြထုံးပနိုင်ပါစေကုံမေကိစ္စဝိဝိသတ္တဝါသုမကယံတုပါဏိနောဝိကိစ္စဟံဝိဝိသတ္တဝါဥဇုံသုမကကောပဝိပါဏိနောမြတ်လန်တောင်းတောင်းသတ္တဝါပေါင်းစွာသောအလုံးစုံတရားနာပရိသတ်အပေါင်းတော်ကောင်းတို့သည်ကုံမေကံနိဗ္ဗာန်ရောက်ကြောင်းခီကောင်းမဟုတ်တဲ့ဝိကံလံကောင်းလည်းဉာဏ်လည်းရောက်လည်းဆိုခြင်းဆိုကြည့်တဲ့ကောဝိဇ္ဇတော်ဆောင်ရှားဖြစ်ခြင်း၍သူမေကံနိဗ္ဗာန်ရောက်ကြောင်းခီကောင်းဖြစ်တဲ့မကေရှိတဲ့ခီမံကိုဥဆုံးဖြောင်းဖြောင်းမမှန်ရန်တို့လိုက်သွားနိုင်ကြပါစေကုန်တည်းအဟံဤတေကဖြစ်သောတရားဟောစီယံအကဇီယံနာမတဘောကျွန်ုပ်ဒီလည်းပဲကုံမေကံနိဗ္ဗာန်ရောက်ကြောင်းခီကောင်းမဟုတ်တဲ့ဝိကံလံကောင်းလံဉာဏ်လံယုံလံဆိုအကျဉ်းဆိုကြည့်တဲ့ကောဝိဝိဇ္ဇတဝါရှောင်ရှားဖြစ်ခြင်း၍သူမေကံနိဗ္ဗာန်ရောက်ကြောင်းခီကောင်းဖြစ်တဲ့မကေရှိတဲ့ခီမံကိုဥဆုံးဖြောင်းဖြောင်းမမှန်သူမေကကောအလုံးစုံတရားနာပရိဒတ်အပေါင်းတော်ကောင်းတို့ကိုနိဗ္ဗာန်ရောက်ကြောင်းခီကောင်းကိုကောင်းမွန်စွာဖို့ဆောင်ပြီးနိုင်၍တရားဘုံညွန်ပြဆုံးဆုံးမနေတဲ့ဥစဉ်ကိုယ်တိုင်ကလည်းနိဗ္ဗာန်ရောက်ကြောင်းကြီးကောင်းကိုကောင်းစွာလိုက်သွားနိုင်တဲ့ပုဂ္ဂိုလ်သည်ဘဝီဘွေရန်ကောင်းစွာမသွေပြင်းရပါစီကောင်းတည်း